ซึ่งเหลือขณะนั้นก็จะมาคือมีความสุขมาหอยาหอကိုယ်ကြီးကြီးကိုလာတယ်လို့ဆုံးဖြတ်ချက်ချက်ပါတယ်လို့ဆုံးဖြတ်ချက်ချက်ရတယ်ကိုယ်ကြီးကိုလာတယ်လို့ဆုံးဖြတ်ချက်ချက်ရပါကိုယ်ကကြီးပါလေဘုံဆိုတော့အမကိုကြီးကလည်းခုကိုယ်ကြီးလည်းလည်းသိနေကြတမန်ဖြားဟိုလာလို့ကိုယ်လည်းကမှမာရတော့သူ့မှာလည်းသိဒီလိုရတယ်ဘာမှအမှန်ကိုရပြန်ဆောင်တော့ပြင်းနေတော့အဲလို့မဟုတ်လားမနာရမသေးရကြာလာကြတာပါလားဆိုပြီးအဲဒီကြာရရေးကကိုရင်းလို့မှတ်ပါတယ်ဘာပါကြာပါကြာမဟုတ်လားမနာရမသေးရကြာလာကြတာဘာကြာနော်ဟုတ်ပါဘူးဘာမှမကြာတာပါလို့မဟုတ်လားမနာရမသေးရကိုအကျော်လာရတယ်ဆိုတော့ဘုန်းကြီးလမ်းကကြာလာကိုလို့ကိုစာလို့ဘုန်းကြီးကကြာလာဆိုတာမျိုးရှိပါဘူးဘုန်းကြီးကဘုန်းကြီးကကြာလာဆိုတာအလုံးစကားလုံးကလို့စိတ်ထားတော့ကအမှန်ကားလားဆိုတာဆရာဘုန်းကြီးကသိကြမှာနော်ဟုတ်ပါဘူးဘာလဲလဲမဟုတ်လားပြောလိုက်မေတ္တာကြောင့်ဟောမယ်လို့ဒီမင်းကသူကဟောတယ်နော်မေတ္တာမပါလို့ရဘူးဒုတိယဟောနေတာရှိသေးတယ်ဘယ်နဲ့ကလည်းမာလမမေတ္တာလုံလုံးဟောရမယ်ဆိုတာသုံးဖို့ကိုထားလားနောက်ကြီးကဒုတိယကြောင့်ဆောင်ရပါလေဆိုတာကိုလည်းကိုယ်တော်ကဟောလို့ဘုရားရဲ့ရေကျင်းနဲ့ပြောရတယ်ဆိုတာလည်းမှတ်ထားတာနော်နိဗ္ဗာန်ရေဓမ္မရေအာရမဏ္ဍံရဲ့ရှိကြ။နိဗ္ဗာန်ကရာရေယုံနာသိမ့်သွားတယ်၊ကိလေသာသိမ့်တယ်၊ယုံနာသိမ့်သွားတယ်။ဘာမှမရှိတာနိဗ္ဗာန်ကိုယူလိုက်ရင်ဟုတ်သေးတဲ့အေတိကိုမှတ်လိုက်ကြပါ။ဟုတ်ပါဗျာ။နိဗ္ဗာန်ရေအာရမဏ္ဍံယုံနာနေတဲ့လူကိလေသာလည်းမရှိ၊ဘာမှမရှိတာနိဗ္ဗာန်ကိုယူလိုက်ရင်ပါရမီဖြစ်မယ်။ဟုတ်ပါဗျာ။ဟုတ်ကြရတဲ့ကြီးဖြစ်နော်။ဒါကြောင့်ရောင်မတ်မိဗံကြီးကြီးကိုကြည့်ကြရည်ပဲလို့ဒီလိုလိုက်ကြမယ်မြေပြဆိုတာဒီကားလို့ဆိုရင်ရှင်မြေပြရှိနေလို့ရှင်မြေပြပြောင်းမြေကြီးပြရည်ယူထားပြန်လို့ရှင်လည်းမိဗံကထိုင်နေတဲ့မြေကြီးပြရည်လို့ယူလိုက်ကြတော့လေသတ္တရဒိဋ္ဌိဖြစ်ပါဘူး။ဟုတ်။ဘောပါရ။အာပါရ။ဒေဇသံဃာဒီနာဘာမှာဘာမှာဘုရားဘာသာမှာဒီရအကြီးဆုံးရေးဆိုတာသိချမှတ်ပါဘုရားဘာသာမှာဒီရအကြီးဆုံးရေးဆိုတာသိချမှတ်ပါဘုရားဘာသာမရှိဘူးဆိုရင်ဒါရိရှိဟုတ်ပါဘူးဘုရားဘုရားမိဂံကြောင့်ရုပ်ကြီးပြာကြီးခိုင်နေတယ်လို့ရှင်နေရံတော့မြို့ပြလို့ခိုင်နေတယ်ရှင်နံတော့မြို့ပြရှိတယ်လို့ယူရံတော့လည်းဒါရိရှိပါတယ်ဒါကြောင့်ရာမရူပိညာရဘောကဒေဝံနဲ့နိဗ္ဗာန်ကိုရောဘာလို့ဤဘောကဒေဝံနဲ့နိဗ္ဗာန်ကိုရောဘာလို့ဤဆိုတော့သိနေသူတိမတိဝါနာဝိညာဉ်တောင်းရာဂံတွေကဘူဒနာဓမ္မရောထားလိုက်ကြတာပဲနိဗ္ဗာန်ဆိုတာနိဗ္ဗာန်ရှင်ပြည့်ကြီးလို့ဟောထားတာပဲဒါကမိဘရှင်ကြီးများကြီးတော်လို့ဟောတာတော့တကယ်ရှင်ကုန်ရှင်နန်းတွေနဲ့နေရတဲ့ရပ်ပါတယ်ဒီလိုဝင်လိုက်ပြန်တော့လည်းဗာဒိတ်ကြီးတယ်ပါပါပါဗျာဒါကနားလည်းပါလို့သဝရနားလည်းပုဂ္ဂိုလ်ကရှင်နေဆွေးနွေးပြီးပြောလိုက်ပြန်မိဘဆိုတော့ကဒီလိုသာသိမိဘခန္ဓာသိမိဘပါပဲလို့ဟောလိုက်ပြန်ဗုဒ္ဓဘာသာဉာဏ်ထဲမှာဘယ်လိုဖြစ်နေလို့နေတဲ့ခါကျတော့အမေကတော့ဘာမှမသိတာဆိုတာကိုဒီလိုကမြင်ပေဘူးလားမှန်ပါဗျာဒီလိုကလည်းဗာရိတိရဲ့ပြေးပါပါအမေကဒါကြောင့်မေတ္တာဟောင်းနေကြတဲ့ပုဂ္ဂိုလ်ကသက္ကရလောဟောဖို့လည်းမလွယ်တာဘူးဘုရားကလောဟောဖို့မှန်ပါဗျာမလွယ်တော့
မမကြီးထုံးကြတာလည်းနိဗ္ဗာန်ကိုအကျိုးဆုံးတရားဆိုတာလည်းလက်မကြာမလိုပါဘူး။နိဗ္ဗာန်အကျိုးဆုံးတရားလည်းမင်းကသောတာပန်ဘောနဲ့လူကျင်လာလား၊ဥစ္စေတာဘောနဲ့လူကျင်လာလားလို့မေးတော့တစ်ခါတည်းတော့ကောင်းမှာ။ကောင်းတယ်။ကောင်းတယ်ပါဗျာ။အဲ့ဒီလိုကောင်းနေလို့ရှိရတယ်ဗျာဓမ္မလို့ဒိဋ္ဌိခံနေလို့ဘယ်လိုဥပဒနာအထုတ်များပါလဲမရပါဘူးလေဒီမှာဘောမကြတဲ့ဥပဒနာအထုတ်ရမရဘူးလို့ဆုံးဖြတ်ချက်ဆက်တယ်ဒါကြောင့်ဒီနေ့ခရတမျိုးပဲလို့မှတ်လိုက်တယ်ဟုတ်ပါဗျာမူလကကတ္တရာဥစ္စေကညော့ပြီးသဘောမကြတဲ့နဲ့ကတ္တရာဥစ္စေကတစ်ခုမြင့်ပြီးအထုတ်မယ်ဆိုရင်အဘအာထုမရပါဘူးဘောကြာဘဂဝါဥစ္စေရရုပ်ကြီးအာထုရင်ချင်းရပါလိမ့်ဘဂဝါဥစ္စေရရှိနေရင်ချင်းမရမရဘူးဆိုတော့ဒါနဲ့ကိုယ်ကံကောင်းကြပြီးဒီကလာနိဗ္ဗာန်ဆိုတာအေးကိုယ်ကမရောများတော့လေဒီလိုသဘောတတ်ပြီးရှိတယ်ဘောကဘဂဝါရုပ်ဥစ္စေကဘက်ကိုသဘောကျပါမှနိဗ္ဗာန်ရမယ်လို့မှတ်ပါ။တော်ကြအမှန်ပါပဲ။ဒါကနိဗ္ဗာန်ခေါ်ရမယ်ဆိုတော့မဟုတ်ဘူးလို့ဒီအာရုံတရားနာတဲ့ဓမ္မတို့အတော်ဉာဏ်ရင်းရတယ်ဆိုတော့ညပြောလိုက်မပြောလိုက်။ပြောပါပါဗျာ။ပြောလိုက်ဆိုတော့သိကြပါ့။အော်သိကြပါဗျာ။ဒါကြောင့်ဒီဓမ္မတို့အမောရောခင်ဗျားတို့သင်္ခါရနိဗ္ဗာန်မြေကြီးပြည့်ကြီးလို့ယူရင်ပါရိတ်ရှိတယ်။အာမေနပါဗျာ။နိဗ္ဗာန်ဘာမှမရှိပါဘူးခေါ်ရင်လည်း။ဟုတ်ပါဘူးခင်ဗျာ။ဒီလိုဒီနှစ်ခုဉာဏ်ထဲမှာခန္ဓာထဲမှာတစ်ခုဝင်ရှိနေတယ်။ဘယ်လိုဉာဏ်ဉာဏ်တဲ့များတော့လဲမညာပုံညာမရနိုင်ဘူး။ဒီကနေပါ။အာမေနပါဗျာ။အဲ့တော့ဇာတော်ကောင်သိဉာဏ်ကြီးတော့လေဆိုတာဖြင့်ယနေ့ဘာသာကြီးပေါ်လာတော့လေအမှန်တရားကြီးကသရာဆိုတာကိုရှင်းနိုင်ကြမှန်ပါဗျာမြတ်ဗုဒ္ဓဘာသာကြီးကဓမ္မလေဒီဒိဋ္ဌိမဟုတ်ခံနေလို့ရှိရင်ဘယ်နည်းနဲ့ဘယ်နည်းနဲ့မှမရဘူးဆိုတာသိတဲ့ကျချရပါဘာသာကြမလိုဘူးမလိုဘူးဓမ္မတွေလောရနေခြင်းများမောဟပါဗျာမလိုဘူးဆိုတာသိသိချာချာမှတ်ပါ။အဲ့ဒါကမောဟကိုပရိစ္ဆာဝမုကနားမလဲဘဲနဲ့လည်းနိဗ္ဗာန်မရဘူး။ပရိစ္ဆာဝမုကနားမလဲဘဲနဲ့လည်းနိဗ္ဗာန်ကိုမရဘူး။ပရိစ္ဆာဝမုကနားမလဲခဲ့တော့နိဗ္ဗာန်ကိုလည်းသဘောမကျဘူး။ရေရမောကနားမလဲရတော့မိဘမောကနားကြပါဗျာမိဘသဘောမကျတယ်ရေရမောကနားမလဲလို့ပါဗျာရေရမောကနားလဲမှသာရင်မိဘရဲ့အကြောင်းကိုလည်းသဘောကျမယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေပရိစ္ဆာသမုပ္ပါဒ်ကိုနားလဲအောင်လုပ်ပါဆိုတာဘုန်းကြီးများကညာစွာပဲသိကျွန်းတယ်ဆိုတာသိသိချာချာမှတ်ပါလာခံကြံရည်သာသီရေရုံကြောင်းပါရံတော့နေတယ်။အဲဒီဝိသဗုဏ္ဏကနေဘယ်လုံးနာလောကကြီးပါတယ်ဓမ္မလို့မြဲလားလို့ပြီးတော့ဘုရားကငါကြီးယူမယူဘူးလို့ပြောလိုက်ပါတယ်။လုံးနာလောကကြီးကမြဲလားလို့အဲဒီဝိသဗုဏ္ဏကမေးလိုက်မင်းကနာဝိသပုဂ္ဂိုလ်များမှတ်တယ်ဗျ။ဘယ်လိုမျိုးပါလဲ။ယောဂလောကကြီးကမြဲသလားလို့အဘိဝိသပုဂ္ဂိုလ်များကမေးတယ်။ဘုရားကဘယ်လိုပြောလဲ။ဘယ်လိုမျိုးလို့ပြောတော့ကနော်။အကျိုးဒီယောဂလောကကြီးလောကကြီးမြဲတယ်လို့ယူလိုက်ရင်ဒီဘုံနာသက္ကရာကြီးကြီးကသွားတော့။ဒါကြောင့်နာဒီမယူဘူးလို့ပြောလိုက်တာ။သဘောပါကြ။ဒါကဘုရားဆက်လေအရှင်ဝိသဘုရားကရောမရောကကြီးကဒါပြန်မမြဲဘူးလားလို့မေးလိုက်တော့ဘုရားကငါကြီးမယူဘူးလို့ပြောပါတယ်ဘုရားကရောမရောကငါကတန်းတယ်ရောမရောကကြီးကမမြဲတာပဲလို့သိပြီးသားဘုရားကဒီမယူဘူးလို့ပြောလိုက်တော့ရောမရောကငါကတန်းတယ်နဲ့
ဖြစ်ဖြစ်ခြင်းများတော့လေပုံများမှာလောကလောကမမြဲဘူးလို့ခေါ်လိုက်လို့ရှိရပုံကပုတ်ဖြေတာဒိဋ္ဌိသွားတော့မှာဒါကြောင့်ဘုရားကဒီငါမီဘူးกว่าလို့ပြောလိုက်သဘောပါရဲ့ဒါကြောင့်ဘုရားချက်နေလုံးလာလာကအမဲကြီးတည်းမမဲကြီးတည်းလားလို့မေးပြန်တော့ဘုရားကငါကြီးယူမယူဘူးလို့ပြောလိုက်ဣတိသရသောတရရေကြီးနဲ့မေးတာကိုရှင်ကငါကြီးယူမယူဘူးဆိုတာမှဗာရိယံပြောပြရကျေဣတိသရသောတရရေကြီးမေးဒါကြောင့်လုံးလာလာကဒီမမဲကြီးထောက်မဲကြီးအောင်ရောင်လားလို့အမရာဝိသေဘရေကြီးနဲ့မေးပြန်ငါကြီးယူမယူဘူးကွာအဲ့ဘာလို့ဆိုချင်ပါလဲ။ဒီကိစ္စကအလောရုပ်ချက်ကိုဖြုတ်လိုက်တယ်လို့ဓမ္မကမှတ်ပါတရားကမိဘရောက်ဟောပြန်လို့အလောဟာနေသိပြီးကြတာလည်းသဒ္ဒရာဟုတ်တယ်မရာဟုတ်သူကတိကျစရာဒီလိုပြမင်းနေတယ်ဆိုတာကမှတ်လိုက်တာပေါ့ဗျာနော်။ဓမ္မကနားလည်ဖို့ကိုတော့နောက်ဆုံးတဲ့လေးချက်နဲ့မေးတယ်။သဒ္ဒဝါဒီရင်စစ်သေးသလားလို့မေးတယ်ဓမ္မက။ဘာလဲ။ဘုရားမေးတာဘုရားကလည်းမေးတယ်ခလိုက်ပါငါကြီးကြီးမင်းကြီးဆိုတော့ဒီကောင်ကဓမ္မတော့ဘတ်တော်ပါရလားဘုရားကလည်းဝိညာဉ်လာရောက်လာတာဖတ်တော်ဝေဒနာဘုရားကဘတ်တော်ပါရဲ့ဘုရားကလည်းဘတ်တော်ရှင်ဖြစ်သေးသလားလို့မေးတော့ဘတ်တော်ကမှမတားပဲနဲ့ဘုရားရှင်စေတော်လာလို့မေးတဲ့အမေကိုအဖြေဆက်ချက်ရှိရမရှိပါဘူး။ဒါနဲ့ဘာဒီယူမယူဘူးဆိုတာတော့ရှင်းတတ်ပါလား။ရှင်းပါဘူး။ဒါနဲ့ဘုံနာကဆက်မေးဓမ္မလို့ဘုရားရှင်မဖြစ်တော့ဘူးလားလို့မေး။သင်္ခါကြံပြန်ပြန်များမေးပါလေ။ဘုရားရှင်ဘုရားရှင်တို့ကပြိဿလုံးကနားနဲ့ထားတော့ဩဝိညာဉ်လာရောက်သွားလာတာဘာသာဝေဒနာခန္ဓာငါးပါးကရှိတာပဲ။ဒါသတ္တဝါမှမပါပဲ။ဘာပါအဲ့တော့ပါလေဘာပါငါကတော့သတ္တဝါတွေကမဖြစ်ကြဘူးလားဆိုတော့ဘုရားကသတ္တဝါနဲ့ခြေလို့ရပါရပါဘုရားငါဒီယူမယူဘူးဟောကြဟောပါရမလားငါကတော့ဆက်ပြောတာပါသူ့ချက်မှာလည်းဘုရားချက်တာဘုရားကမေးတယ်သတ္တဝါတွေရင်သိစီကလေးမသိစီကလေးလားလို့မေးတယ်လေဘုရားကငါဒီယူမယူဘူးပေါ်ကြဟောပါလားဘုရားကတခုအကျိုးမြဲတယ်အကျိုးမမြဲဘူးဆိုတော့တပိုင်းမြဲတပိုင်းမမြဲဆိုတော့အေးဒီဆိုတော့ဒီသက္ကရာဒိဋ္ဌိကြီးရမယ်ပေါ်ကြဟောပါလားဘုရားကဒီကောင်နော်သက္ကရာကြီးရင်မဖြစ်ဘူးမဟုတ်ဖြစ်ကြအောင်ရမရှိသေးလားဆိုတော့အမရာဝိခေပဒိဋ္ဌိနဲ့မေးတော့ဘုရားငါဒီယူရမယူပါဘူးကွာပေါ်ကြဟုတ်ပါရဲ့ဘုရားနဲ့နေရတဲ့ဖြေပြောကြည့်မရှိပါဘူးဗျာဘုရားကဘုရားနဲ့နေရတဲ့ဖြေပြောကြည့်မရှိပါဘူးအဲ့ဒါသောတိကျတာပါဓမ္မလို့ကမရှိသရုံးတော့ဒီရာဓမ္မတွေအခြေတွေနဲ့ထွက်ပါလိမ့်လို့ဆိုတော့အတိတ်ကဝိဇ္ဇာသင်္ခါရကြောင့်ယခုပြုစုဘာမောမှာဝိညာဉ်နဲ့ကာလနာဖသဝိညာဉ်ရည်လာဘူးတရားနာနေတာသတ္တဝါတယောက်မှမပါဘူးပါရဲ့ပါရဲ့ဒါရီတရားနာနေဝိညာဉ်နဲ့ဝိညာဉ်နဲ့ကာလနာဖတ်တာဝိညာဉ်ဆိုတော့ပြိဿသမုပ္ပါဒ်အကြောင်းကျိုးဉာဏ်နာနေကြတာသတ္တဝါပါရလားပါရပါရင်းပါသိပါမအဲ့တော့ဒကာမတွေကအပြင်းပြဲသွားပြီတဲ့ဘာကြောင့်ပြဲတယ်ဆိုတော့ပြိဿသမုပ္ပါဒ်နားလေတော့ကြောက်သတ္တရနေကြီးကိုရှိသေးတယ်သတ္တဝါဆိုတာရှိသေးတယ်သတ္တဝါတွေဖြစ်သေးသလားဆိုသတ္တဝါမရှိသေးနဲ့ခင်ဗျားတို့ပြေမိုက်ပြီသဘောပါဘာနားလဲထားလို့ပရိသတ်ဘုရားနားလဲထားတဲ့သွင်ရတ္တိကဘတ်တော်ပြောက်ပါလားဆိုတော့ပေါ်လာပါလေဦးလားအမှန်တန်ကျင်းသွားပြီနော်အမှန်တန်ကျင်းသွားပြီဒါရယ်ရည်ရဲ့ဘတ်တော်မပါဘူးလို့ဆိုတာခင်ဗျားတို့ဒီကအကြောင်းဒီကအကျိုးဆိုတော့အကျိုးဖြစ်တဲ့ဝိညာဉ်နဲ့သာလနာဖတ်တာဝိညာဉ်သာရှိတယ်ဆိုတာသဘောကျသာသာ။ဒါကြံလူတရားနာနေတာယောက်ျားတွေလားမိန်းမတွေလားဝိညာဉ်နာဥက္ကလနာဖသဝေဒနာတွေလားဝိညာဉ်နာဥက္ကလနာဖသဝေဒနာတွေလား
ဘုရားသခင်ကပါသေးတယ်။ဘုရားနဲ့ဘဒ္ဒဝါစီဖြစ်သေးသလားဆိုတာနဲ့ဘုရားဒီယူလို့တော်ကဘုရားသခင်မဖြစ်တော်ဘူးလားဆိုတာကတ္တဝါပါရလားဘုရားသခင်ဖြစ်သေးတယ်မဖြစ်သေးကလေးလားလို့မေးတာကဖြေပြလို့သေးလားဘုရားသခင်မဖြစ်ဒီမဟုတ်ဖြစ်ပြရအောင်ကြည်သေးသလားလို့မေးတာရောသေးရပါရလားဒီတော့သတ္တဝါရှာကံသတ္တဝါမှမရှိပါနဲ့သတ္တဝါသေးကြရောအဲ့ဒါကြောင့်ခရကဒီကိစ္စငါဒီယူနေဘူးဆိုတော့ဒိဋ္ဌိလေးကပယ်ထိုက်သဘောကျတာသင်္ခါမကသူသတ္တဝါရင်ဖြစ်သေးသလားဆိုတော့သတ္တဝါလေးကမေးပါလားသင်္ကမ္မကသတ္တဝါတွေမဖြစ်တော်ဘူးလားဆိုတော့ဥစ္စေတာတိမေးပါတယ်။သုံးနာမကသတ္တဝါတွေဖြစ်ပြီတည်းမဖြစ်ပြီတည်းလားဆိုတော့အေဒီစရသတ္တဝါတိမေးပါတယ်။ဒိဋ္ဌိမကသတ္တဝါတွေမဖြစ်ပြီဟုတ်ဖြစ်ပြောင်းအောင်အများရှိနေသေးလားဆိုတော့အမောဥစ္စေပါတိကမေးတယ်။ခင်ဗျားတို့ကပြိဿာမုကကိုဘုန်းကြီးရဲ့ရဲ့အများစွာပြလာတာဒီတန်းသတ္တဝါမပါလို့ပြေပြားလည်းမရှိဘူးဖြစ်ပြားလည်းမရှိဘူးဆိုတော့ကျန်သွားအဲ့တော့ခမည်းတော်ပြိဿာမုပ္ပါကိုဘုရားသံဃာခံပြီးကြားတာဒိဋ္ဌိလေးချက်မရှိတော့ဘူး။ဟုတ်ပါဘူး။တပည့်ရ။ဘုရားကလည်းချက်မရှိဘူး။ဘုရားကလည်းသက္ကရာဒိဋ္ဌိရောဘုရား။ဩဇေရာဒိဋ္ဌိဘုရား။ဣတိစရသက္ကရာဒိဋ္ဌိဘုရား။အမရာဝိဒိဗ္ဗဒိဋ္ဌိဘုရား။ဒါဖြင့်ဒိဋ္ဌိကျင်းလို့ရှိရင်ဘုရားကခမည်းတော်ကိုနိဗ္ဗာန်ဟောနိုင်တယ်ဒိဋ္ဌိမကင်းသေးဟောတော့ကောင်းတယ်။ဒိဋ္ဌိရှင်းမရအောင်။ဒါတကယ်ကနိဗ္ဗာန်ဟောမှကျန်တယ်ဒိဋ္ဌိရှင်းမရ။နောက်ကရဟန်းမတွေနိဗ္ဗာန်ဟောမှကျန်တော့ဘာတွေလုပ်ရ။ဒိဋ္ဌိရှင်းပါဗျာ။ဒိဋ္ဌိရှင်းမရ။သဘောပါကြ။ဒါနဲ့ပုံနာရဆက်ပြီးတခါလာအရှင်များတဲ့။ဒီလိုမဲတာတွေမြန်လာပါပြီတဲ့။ကျင်းရအေးကြီးမြင်ဘူးဆိုတော့ဟောတဲ့ဒီလူကိုဘယ်နဲ့ကြောင့်အရှင်ဘုရားမကြီးသရုပ်ဒီလိုဆိုလေဒီလိုလေးမျိုးကိုကျင်းရဘယ်နဲ့ကြောင့်ဒီလူကြီးပါလုံးကိုမဲလိုက်ပုံနာတာဒီလူကကားတဲ့ဒုတိယကြီးကခင်းကြီးပြောကွာဒုတိယကြီးကစဉ်းညောင်းကွာနောက်ကိုကြားရကွာဗျာသဘောပါကြဒါကြောင့်ဒုတိယကြီးကခင်းကြီးပြောဒုတိယကြီးကစဉ်းညောင်းဒုတိယကြီးကသင်္ခါရဒိဋ္ဌိဒိဋ္ဌိကိုဥပါဒံတရားဒိဋ္ဌိကိုပြန်ကပင်တရားမှမာရီယူနေဘူးဘောလားဘောလားဒါကဒီလိုနေနေယူလို့လားပြင်းရပြန်ပါလို့နော်ဒါတွေကမောရလဲစိတ်သွားတယ်ဒကာရမတွေကောင်းမှကြားရအောင်နော်ဘုရားရေးကြည့်တယ်နေဒီနေ့သံဃာရေးကြည့်တာမဟုတ်ဘူးဒကာရမတွေယနေ့ဟောမယ်တရားသံဃာရေးလို့များအောင်လို့နေနဲ့ကိုယ်နာမနဲ့ပြောလို့ရှိရင်နားလဲတဲ့ပုဂ္ဂိုလ်ပြန်လို့ဒီလိုကြီးနေမျိုးတစ်ခုခုဖြစ်တယ်ဘုရားဘာသာမှာမဖြစ်တော့ဘူးလားဖြစ်ပါပါဗျာနာဂူရံဘာဖြစ်ပါလိမ့်မလို့ဆိုတော့သတ္တရာတိနာဂူရံဘာမှဖြစ်ပြန်မရှိလို့ဆိုရင်ဥစ္စေတာတိသဘောပါဟုတ်ပါဘူးနာဂူရံတစ်ခုခုကပြောင်းမှာပဲဆိုရင်တော့ဘာတိတိသတ္တရာတိအာရိယတုခုပြောမှာပဲဆိုတော့ငါရောကြည့်ရပါဘုရား။ပြေပြပါပဲကြည့်။တုခုပြောမှာပဲဆိုတော့ကြည့်ရင်တဲ့။ဘုရားဓမ္မတွေကဘာလဲကြည့်ပါလား။ဘုရား။ငါတို့ကဘာမှဖြစ်ပြမရှိဘူးဆိုတော့ဘုရား။ဟုတ်တယ်ဒါတွေနိဗ္ဗာန်ကနားလည်လို့ဖြစ်ဘူးတို့ဟာက။ဘာမှမဖြစ်တာသိတာလားသိတာ။သဘောပါလား။ဘုရား။ဒါတော့ဘုရားဓမ္မတို့ဘုရားကဆက်ပြီးတကလာဒဂရမရေဒိဋ္ဌိကိုရှင်းအောင်လို့ဘုံနာဝတ္ထုကိုထုတ်ပြီးလာခြင်းဖြစ်ပါတယ်။ဘုရားရဲ့မြတ်ကဟောလို့မယ်ဆိုတော့ယနေ့မှတ်ပါ။သဘောကျ။ယနေ့ဘုရားဟောတဲ့မြတ်ကဟောမှာပါလေ။မြတ်ကဟောတာဆိုရှင်တော်ကဘာလို့ဟောနေရဆုံးဆိုတော့ဒိဋ္ဌိခွာပြီးမှမြတ်ကဟောလို့ရှိတယ်။သဘောပါ။ဒိဋ္ဌိမခွာတော့နဲ့မြတ်ကဟောခဲ့ပြီရှိတော့ဒဂရမတို့ဘယ်နည်းနဲ့မှနိဗ္ဗာန်မရပါဘူးတဲ့ဒုတိယကိုမခွာဘဲနဲ့နိဗ္ဗာန်ကိုဟောနေခွင့်ပြပါလားနိဗ္ဗာန်ရပါမရပါဘူးဘုသူနဲ့ဘာခံနေဒုတိယနဲ့ပါဗျာဒိဋ္ဌိနဲ့နိဗ္ဗာန်နဲ့တွေ့ရလားမတွေ့ရဘူးဒိဋ္ဌိကမဉ္ဉံပုံဉ္ဉံတားနေပါလေမဉ္ဉံပုံဉ္ဉံတားနေတော့နိဗ္ဗာန်မြင်နေရဲ့မဉ္ဉံပုံဉ္ဉံနဲ့မှနိဗ္ဗာန်မြင်မှာဟုတ်ကြ
သဘောပါကြဒါဖြင့်ဒိဋ္ဌိကိုခြေတိုင်းကပုံနာလေးနေလို့ခရီးခွာနေတာကိုခြေနဲ့ပါလားခြေနဲ့ပါဒီပုံနာဒီခြေတွေမှာငါမပေးရင်ဖြင့်ဘယ်လိုမှဒီပုံနာလေးကရောက်တော့မှာမဟုတ်ဘူးဒိဋ္ဌိကခံနေတော့ပါပဲဒါမြန်လို့ဝရဏကြီးကဒိဋ္ဌိကိုရှင်းပေးသဘောပါလားကံလာခြင်းဒကာဓမ္မသမဏကံကောင်းတဲ့ဒကာဓမ္မတွေဘဝတိတ်ပြီးတော့စိတ်ရှင်ရှင်သွားတော့မှာဆိုတာဆုံးရဲ့ချက်ဒါရင်ရှင်ရောမှာရှင်ရောမှာဒီယူတွေမယူတာကယခုပြောခဲ့တဲ့ဒိဋ္ဌိ၄မျိုးအယူမယူတာကရှင်ရောမှာဒါဖြစ်လို့မယူတာတော့ကောက်ပြီဒီလိုယူတာကဘယ်တော့မယူပါလိမ့်မလဲလို့အဲဒီလိုဆက်မေးလိုက်ဆရာကအဲ့ဒါဒိဋ္ဌိယူတော့ခရင်းတော့ဒိဋ္ဌိဉာဏ်ဖြန့်တဲ့ကွာသဘောရသဘောကြပါလားဒိဋ္ဌိဉာဏ်ဥပါဒံတရားကဒိဋ္ဌိဉာဏ်မှန်ညာပုံညာတားတဲ့တရားကွာဒါကြောင့်မာဒီမီဘူးကဲဒိဋ္ဌိကဘလောက်ပဲရရှင်းရအဲဒိဋ္ဌိ5မျိုးပဲလိုက်5မျိုးပဲ5မျိုးပဲလိုက်တယ်ဆိုတာအားလုံးတရားနာတဲ့ပုဂ္ဂိုလ်တွေမှတ်လိုက်ကြပါဒိဋ္ဌိပဲပြီးမှမိစ္ဆာဟောလို့ရမှာဒါကလည်းအဲ့ဒီဥစ္စာမဟောဘူးနိဗ္ဗာန်နားမလဲပဲနဲ့အနိစ္စဒုက္ခအနတ္တမြင်မြောင်အတ္တတည်းတရားရှိနိဗ္ဗာန်ကနားမလဲနိဗ္ဗာန်ကပရိစ္ဆေဘုရားကနားမလဲပရိစ္ဆေဘုရားနားလဲမှနိဗ္ဗာန်ကနားလဲမှာကိုအဲဒီပရိစ္ဆေဘုရားနားမလဲပဲနဲ့အနိစ္စဒုက္ခအနတ္တတည်းမြဲပြီးကျုစားရကုန်ရအောင်ဒါကတော့အဲ့ဒါဘာလုံးနေရတာမောင်းစံရိညာရင်းမြတ်မောင်ဆံဆိုတာသဘောကျကြ။အဲ့ဒီပုဂ္ဂိုလ်ကဘုရားရှိခိုးမှာလည်းအာထုတ်တယ်။ဒကာရမကဘုရားပရိနိဗ္ဗာန်စံတော်မရဘူး။ဘာနားတယ်လို့ဆိုပရိစ္ဆေဘုရားနားမလဲတော့နိဗ္ဗာန်နားတယ်လေ။အဲ့ဒါခမည်းတော်ကအနိစ္စဒုက္ခအာထုတ်နိဗ္ဗာန်ရောက်တာပဲအောင်မေ့တယ်တဲ့။ဒိဋ္ဌိမပွားရကုန်မရဘူး။ဘယ်လိုအနိစ္စမြင်မြင်မရဘူး။သဘောကျကြ။အနိစ္စမြင်တဲ့နိဗ္ဗာန်ကိုဒုက္ခမြင်လို့မရပါဘူး။အနတ္တမြင်လို့မရပါဘူး။ပြောလို့ပြောကြတယ်မယ်။ဒကာဓမ္မတွေကဘုရင်အနတ္တမြင်နိဗ္ဗာန်ပေါက်တာပဲလို့ဒီလိုမျိုးသူပြောကြ။ဟုတ်ကောမဟုတ်ပါဘူးလေ။သူ့အဖြစ်ကိုသွားကြည့်ပါ။ဘာယောက်ပါဠိတော့ပါနော်။ဘာယောက်ပါဠိတော့သွားကြည့်တဲ့အခါမှာဒီစိတ်ရှင်နန္ဒစီသွားရှင်နန္ဒကဘယ်ပါဠိကတောင်းသွားတော့ရှင်နန္ဒပဲအားကိုးရရှိတော့သာမန်ရှင်နန္ဒဒီသွားတော့ဒီတံပရိစ္ဆေဘုရားနားမလဲလို့အနိစ္စဒုက္ခနာတ္တတွေမြင်နေမရတာပဲဆိုတော့သူကိုယ်ကဖွင့်ပြောရင်းနှီးဒါပြန်ငုတ်ကံလို့ရင်ပရိစ္ဆေဘုရားနားလည်အောင်လို့ဇက်ပုံဇက်ပုံနားလည်အောင်လို့ပါသိရမလားငုတ်ကံလို့ရင်သိကောင်းရမှာလားပရိစ္ဆေဘုရားဇက်ပုံဇက်ပုံသိရမှာလားအဲပရိသတ်ကဆက်ပုံနဲ့ပြက်ပုံကိုပြီးမှနိဗ္ဗာန်ရအောင်။မဟုတ်ဘယ်နည်းနဲ့မှမရဘူးဆိုတာသုံးချက်ချက်ချရအောင်။တတိယကဓမ္မရဲ့နာကြည့်ကြီးနဲ့ဆောင်ပါဆိုတာခင်ဗျားတို့ပြောတာမှားတာ။ဟုတ်ပါဘူး။ရှင်းနာသုံးချက်ချက်ချ။ဒီကောင်ပရိသတ်ကနားမလဲဘူး။ဒါကြောင့်ဒီနိစ္စဒုက္ခနာတဲ့ကြီးနားပဲ။ဉာဏ်နဲ့ရောကတော့နိဗ္ဗာန်မရဘူးလေတော့။ဆံရအဖြစ်တင်တာဒိဋ္ဌိရကံတာဖြင့်ဒါကဈာန်ကပိဋကလာပရိသတ်ဘုရားနားမလဲလို့နိဗ္ဗာန်မရတာအနိစ္စဒုက္ခအနတ္တမြင်ရနဲ့မရတာဆိုတာသိကြပါလားဒါဖြင့်ဓမ္မတို့နိဗ္ဗာန်ရခြင်းဘာနားလဲရမလဲပရိသတ်ဘုရားနားလဲမှပရိသတ်ဘုရားဖြစ်ပုံနားလဲလို့ရှိရင်ဒုက္ခဒုက္ခနားလဲပရိသတ်ဘုရားပြတ်ပုံနားလဲလို့ရှိရင်မဂ္ဂဒုက္ခနားလဲသဘောပါဗျာပရိသေဘုရားပြစ်ပုံနားလည်ရင်ပါလားပရိသေဘုရားပြစ်တာဝန်နားလည်ရင်ငါကသစ္စာနားလည်တာမိရကလူလူဝန်လားသဘောကြဒုက္ခသစ္စာနားလည်တော့ဒုက္ခသစ္စာနဲ့ငါကသစ္စာဖြစ်တယ်ဘောကြဒါဖြင့်နိဗ္ဗာန်လည်ခြင်းပရိသေဘုရားချက်ပုံနဲ့ပြတ်ပုံနားလည်အောင်လုပ်ပါခြင်းရကဲနိဗ္ဗာန်ဟောခိုင်းကြံနေခြင်းဘာရည်ကြီးနားလည်မှုရည်ကြီးပါလေဘယ်လိုပါဘယ်လိုနားလည်ရမှာသစ္စာဘုရားသက်ပုံနဲ့ကြံနေတာဘယ်နေရင်ဒုက္ခသစ္စာ
ကြောက်ရရင်မေဃစိတ်တာမေဃစိတ်တာလည်းနည်းရောမလားလေလားမှန်ပါပါသမားကြဆက်နေလို့ရှိရင်ဒုက္ခသစ္စာကြီးဆက်သွားတော့သမုဒိယကြောင့်ဆက်တာပဲဆိုတာကမသိဘူးလားအဲ့ဒါကြောင့်နိဗ္ဗာန်လေခြင်းကြရင်ပရိစ္ဆေသမုပ္ပါဆက်ပုံဆက်ပုံကိုနားလည်အောင်လုပ်ပါဒါနားမလည်ဘယ်မှမရဘူးသုံးတဲ့ကိစ္စပေါ်ကြပရိစ္ဆေမူကဆက်ပုံနဲ့ဆက်ပုံကိုနားမလည်ရင်နိဗ္ဗာန်မရနိုင်ဘူးဘုရားကမှလည်းကောင်းကောင်းရှင်းနေပါကျင်းရကြတယ်ကျင်းပါပါဘာလို့ဒါဖြင့်အော်ဒါဖြင့်နိဗ္ဗာန်ကိုအပါထားပြီးတော့နိဗ္ဗာန်ကဒီကျဲဝင်နေတာပရိစ္ဆေမူကတည်းကအပြတ်တည်းကျဲဝင်နေတာရှင်းပြီလားဒုက္ခသစ္စာကလည်းပရိစ္ဆေမူကဆက်တည်းကျဲဝင်နေတယ်ဒါကြောင့်ဒုက္ခသစ္စာဘယ်လဲဝင်နေနိဗ္ဗာန်ကဘယ်လဲဝင်နေပြတ်တယ်ချက်ဝင်တယ်မိဘနာဒီထဲကကျောင်းဝင်သူ့သားမလဲလည်းနဲ့ခင်ဗျားတို့အနိစ္စဒုက္ခနဲ့ကြအားလုံးရပါမရနိုင်ဘူးတဲ့ရှင်အနန္ဒာကထောက်ခံပြပေးတယ်သဘောပါဗလားမှန်ကန်လေဒကာရမတို့လေးရက်နဲ့မှားကြတော့အဆုဘယ်ကြောက်ကနေရန်ရန်ရောင်းဝင်နေတာပဲရောင်းဝင်ရင်အားထုတ်လိုက်တော့ဘုရားပရိနိဗ္ဗာန်စံတော်မရဘူးမိစ္ဆာဒုက္ခနာတာတော့ပိဋကလုတ်တယ်ကွာလုတ်ကြံသူအတုတော်ကမှသူအမိစ္ဆာဒုက္ခနာတာလုတ်ပါတယ်တဲ့လုတ်ရလို့များတယ်ဘယ်မှာနိဗ္ဗာန်ပြုသူကိုယ်တိုင်ကြောက်တာဘုရားကသာကြီးတော်ဒီတိုင်းကသဘောပါအဲ့ဒီမှာကျန်နာတာရှိသေးတော့ကျန်နာအကျက်ဒီကောင်ကလည်းရောင်းမရပါဘူးပေါ်ပြီးတော့ဟိုကဆက်ပုံဆက်ပုံနားပဲအရာအားထုတ်တယ်မရဘူးဒါနဲ့ပြိဿကြီးကခေါ်တယ်ရင်းနေသလားခေါ်လို့ဖြတ်ပုံဖြတ်ပုံကိုကြားလိုက်တော့မကြဘူးသူရမ်းတာဖြစ်သဘောပါဒါနဲ့ခင်ဗျားတို့အနိစ္စဒုက္ခအနတ္တရှင်းထားမလားပြိဿကဘုရားဖြတ်ပုံဖြတ်ပုံကိုရှင်းထားမလားဘာဘုရားဆောင်းရလို့ခင်ဗျားတို့ကဟိုနဲ့ပါဠိတော်ဒီတိုင်းရှိဘုရားသာသာလို့မဆိုရပါနဲ့တရားဓမ္မတွေနော်သူဝေနာမလဲလို့ရှိရင်ဘယ်သက္ကဒိဋ္ဌိသိကံခံမယ်မိစ္ဆာနာနာလည်းနေရမလဲလို့ရှိရင်သက္ကံကိုသက္ကဒနဲ့အုပ်စီတာတစ်ခုခံရမယ်ခံရပါမလားသဘောပါကြဒါကြောင့်ဒီလိုအစပြီးဘုန်းကြီးတို့တရားဓမ္မတွေသိပြီးသားပုဂ္ဂိုလ်တွေမြဲကြတယ်မသိသေးတဲ့ပုဂ္ဂိုလ်ပါလေပြိဿကလည်းကဆက်ပုံဆက်ပုံအရေးကြီးတယ်ဆိုတာသူရဲ့ချက်သာပေါ်ကြပေါ်ပါလားဒါနဲ့ဘုရားအကျင့်ရည်ကြီးလေးကိုဒိဋ္ဌိ၄မျိုးဘယ်နဲ့ကြမယူတာတော့လို့ဘုရားချက်နေတယ်နော်ဘယ်တော့မှဘယ်လိုမျိုးပါလဲဒီလိုကြီးတွေကိုရှင်ရပါတော့မယူကြဘူး။အိုဒါမက်ဖို့စားတဲ့ခကြီးလေးကွာ။သဘောပါ။မက်ဖို့စားတဲ့ခကြီးလေးကွာ။ဒါကြောင့်ဟာဒီမူးတဲ့။ဘုရားဓမ္မတဲ့ဒိဋ္ဌိကခကြီးလေးနော်။မက်ဖို့စားတဲ့ခကြီးကအကန့်ကွက်က။ဒီမိကြ။ဘာလဲ။ကန့်ကွက်တဲ့တရား။ပေါ်ကြ။ပေါ်ပါပရိစ္ဆေကမောကနားမလဲရင်ပါတယ်မရဘူးပရိစ္ဆေကမောကနားမလဲတော့ဒိဋ္ဌိကဖြစ်သေးရဲ့ဒါရီယကုံတ္တဝါဖြစ်မှာဒါရီနာဖြစ်မှာဖြစ်တယ်ဗျာဖြစ်ပါဗျာဒီလိုရှိရင်ဒိဋ္ဌိမလာဘူးရလားဟုတ်ပါဘူးဒါကြောင့်ငါလဲဒီမူမူမူကဒိဋ္ဌိလူတော့ခကြီးရောကဒိဋ္ဌိလူကညောင်းတဲ့ပြင်းလေကွာဒါကြောင့်ဒီမူမူမူရှင်းလိုက်နော်ဒါကဘုရားဆက်မေးတယ်ဗာဓမ္မတို့အကျဉ်းရောဒီလိုမျိုးလို့ရှိရင်ဘယ်လိုကြည့်ရင်အကျဉ်းသားကြီးပြလဲမေးတယ်ဒီလိုလို့ကမယူဘယ်လိုကြည့်ယူတော့အကျဉ်းသားကြီးပြလဲလို့ဆက်မေးတယ်တဲ့နားလည်ကြတယ်ဒီလိုမယူလို့ရှိရင်ဘယ်လိုကြည့်ယူပါလိမ့်မယ်လို့ဆိုတော့ငါသိကြည့်ပယ်ပြီးကွာဘာလို့ကလည်းအချိုးကလည်းပယ်ပြီးဒီသိကြည့်ငါမယူတော့ဒီကံရကပေါ်ခဲ့ပြီလေ။ဒီကံယူကိုအရှင်ရေယူပါလိမ့်မယ်။အဲ့လိုယူပြီးရတယ်ပြန်ဆန်းလာ။ပြိဝမဲရလေ။ဘုရားရမေး။ဒါကတော့ဘုသူ့ရဲ့ကြွားတော့ပူရှင်းနော်။
ဝိဓုနာပြောတော့ပုံရှင်းအမင်းနဲ့ရှင်းလို့ကဲလာကြအကျုံကားကြီးပြောသားမှာဆိုတော့ငါအိမ်ကွာတော့အဲ့ဒီနဲ့နံပါတ်ရှိပါတယ်ဝိညာဏရုပ်သာလနာသာလဝေနာတွေကသူ့ရဲ့အနန္တဝါဒပဲသဘောကျဒီကနေ့ကတော့ဘယ်ကောင်မှကြည့်ရုပ်ပါလေဖြစ်ပြည့်ပဲနာလေဖြစ်ပြည့်ပါဘာသာရောဖြစ်ပြည့်ပါသိတယ်ရောဖြစ်ပြည့်ပါဝေမာရောဖြစ်ပြည့်ပါအော်ဖြစ်ပြည့်ကိုသိတယ်ကြီးပါနာရင်သိပေါ်ကြပါလားပါတယ်ဗျာဖြစ်ပြည့်ပါအရာကြီးကဘာပါလဲညာလားဖြစ်ပြည့်ပါဒါလူမျိုးပါဘူးဒါလူရဲ့ခဏနားမလဲဒါပါလိကိုညာသိကြည့်တဲ့တရားကသိကြရတဲ့သိကြ။ရုပ်ကြီးလည်းနော်။ဘယ်လိုလဲဒီလိုမှမဟုတ်ဘူး။အဲ့ဒီလိုကြည့်တာကသိကြတော့သိတယ်သိကြကြတာပဲရုပ်တယ်။ဒါကသိကြပါလား။အဲ့ဒါကလည်းမှဒိဋ္ဌိကပ်ပြရတာ။ပါရမီ။သိပါလား။အဲ့ဒါမှအယူပါ။အဲ့ဒါနဲ့သိကြနေတဲ့ဉာဏ်ကသဗ္ဗလားဒိဋ္ဌိတော့။ကျန်တော့ဒီလိုကဒီလိုတွေကညာပါနာပြနာစားလို့ရတယ်။ဘုရားရေနော်။ဒီလိုလုပ်နေတော့ကြက်တယ်လို့ဥဒေကယူမယူရရတယ်။အဲ့ဘာသာဥဒေကမလုပ်သေးဘူး။အဲ့ဒီယူရဘယ်လိုယူရလဲ။အဲ့ဒီငါတို့ဝိညာဉ်ရှိတဲ့ပုဂ္ဂိုလ်နဲ့ဖြစ်ဖြစ်ချူသူ့ရှိတဲ့ပုဂ္ဂိုလ်ကဖြစ်တယ်။ယူရတဲ့ပုဂ္ဂိုလ်ဖြစ်တယ်။အဲ့ဒီယူသားတဲ့ရှိတဲ့ပုဂ္ဂိုလ်ကဖြစ်တယ်။အဲ့ဒီအရှိသေးတဲ့၄ပါးတွေကဖြစ်ဖြစ်တွေ့ရင်ပိုင်ပြီ။သဘောပါရဲ့အာမေန်ဘုရားရှင်ဒီပြည့်ပြည့်ရဲ့ယူပါလိနောအာမေန်အဲ့ဘုရားကမေးရဖြစ်ပြည့်ရဲ့သိတာကမဲလို့ရှင်များကပြောထားတယ်ယူယူယူတဲ့ပုဂ္ဂိုလ်ဟာဘယ်လိုများကျေးဇူးရှိတယ်လို့ဒါကတော့မေးလို့မေးရဖြစ်ပြည့်ယူရဲ့အများကဖြစ်ပြည့်မဲ့ဖြစ်ပြည့်မဲ့ယူတော့ကောဒီယူယူတော့ဟိုပါကျေးဇူးရှိတယ်လေရဲ့ရေရဲ့ပါပဲဟာဘုရားနာသိကြပြမမနာပေါင်းဆိုတော့ဒါကတို့သိသိကြရပြမယ်ထောက်တာကြည့်ပါဒီမှာသိကြလို့ပြီးရှိလိုက်ဉာဏ်ရည်ပြီးရှိလိုက်ရှိလိုက်တဲ့ဉာဏ်ရည်ကပြုတ်ပြီးလို့ရပြည့်ပါဘုရားပြုတ်ပြီးဘောရကာရည်ရှိလိုက်တော့ဟိုမမြင်ဘူးလားဖြစ်ပြအဲ့ငါးပါးနဲ့ရှိလိုက်တော့မဖြစ်မပေါ့ဘူးလားဒီလိုရောက်ကြပါလေတဏှာမာနဒုက္ခပြည့်တယ်ဒီကြီးပါလိမ့်မယ်သဘောပါဒီလိုမျိုးကဒနာလာရဲ့အနာပါဒီနေမှာလားအနာပါဒီနေသိကြည့်ပါအနာပါဒါနဲ့အနာပါဒါကဒီကြာကြီးပြိဿမောကနားရမှာနိဗ္ဗာန်ပြိမ့်မယ်ဆိုတော့ဒီမှာပေါ်ရင်ဘာလို့ရအနာပါဒါကြက်နာကြီးကြီးနဲ့ထောင်မှနဲ့ကျက်ထားတဲ့တရားမဟုတ်ဘူးသဘောပြောင်းနေရတာဒါကလည်းကျက်ထားတဲ့တရားဟောတာလားခဏတော့နားရမှုကိုအဓိကထားဟောတာဒီကတရားကဣတိပတိအောင်တော်တယ်သိရပါဘုရားခန္ဓာပြည့်တဲ့ဣတိပေါင်းကဣတိရတဲ့သဘောပါအာကျက်ထားတဲ့ဣတိသမဏသူရောက်ကျက်ထားဘူးရ။ဒါကြောင့်ပါဠိကိုလည်းမပြောခန္ဓာကြီးသဘောပါရ။ခန္ဓာကြီးကသိကြတယ်ကိုကြားလို့ရတယ်ဆိုကြားပြီးပါဖြစ်သွား။အဲ့ဒါကိစ္စကိုသိအောင်လုပ်ရတာကဘယ်နဲ့။ဟုတ်ပါဘူး။ဖြစ်ပြကိုသိရတာမဲဆိုတာအရှင်သာရိကဖြစ်ပြကိုသိတယ်ယူကိုဒီယူပါယူရှိတယ်လို့ဆိုတာချက်မမြဲလိုက်ဘူးလားမမြဲပါဘူးဘာဘာတင်စားသေးရကွာဒါမှမဟုတ်ဘုံနာမသိတယ်လေဘာသေးရလဲအင်းမဟုတ်ပါဘူးဒါမှမဟုတ်ဘုံနာသိရတယ်ဒါကဓမ္မမယဒိဋ္ဌိဆိုတော့တရားဘာတင်စားတရားသုံးပါစားလို့ဆိုတော့ဓမ္မဥပါဒဓမ္မဘောဒေဝိဒေဝပါရံကမ္မဘောဖြစ်နေပြီလားမာနရဲ့မာနရဲ့သက်သာတဲ့တရားရဲ့မာနရဲ့မြတ်တဲ့ခံရတော့မရှိဘူးလားရှိပါဘူးရှိတော့မာနရဲ့ဒိဋ္ဌိမချုပ်ဘူးလားဟုတ်ပါဘူးဟုတ်ပါဘူးဒါနဲ့ဒီကပုံကူးလေးဟုတ်ပါဘူးအဲ့မှာဖြတ်ချင်ဘယ်လိုမှတ်ပါဒီပြေရှိလာမှာကိုဒီအဆက်ကလေးကဒါကတော့ကြက်လားဆော့လားမရှိတဲ့ပုဂ္ဂိုလ်ကဝိညာဏသိစရာတဏ္ဏသဗ္ဗသိစရာတဏ္ဏဝေနာသိစရာတဏ္ဏသံသွားဘူးလားသိတဲ့ပုဂ္ဂိုလ်ကဒီဝိညာဏနေရာကဒါကတော့ဟုတ်ဘူးလားဓမ္မနေရာဖြစ်ပြီလားဖြစ်ပါလားသဗ္ဗနေရာကဝ
ဝေဒနာရောအနာရောဒေနာနိယောနိဗ္ဗာန်ကိုဒီအမှန်နဲ့ပေါ်လာတို့အစ်မပေါ်သေးဘူးအာသနာရချုပ်ပြီးသနာသိနိဗ္ဗာန်ဆိုလာတော့ဒီကွက်ကဒီကွက်မကူတာနိဗ္ဗာန်ပဲအဲဒီကောင်လာရင်းလားနိဗ္ဗာန်ကဘာလဲဒီကောင်ကလည်းငြမ်းပေါ်ရင်းလားရှင်းမလားဒီမင်းအားကားကဘုရားနာမကူရဘယ်နဲ့ပြောရလဲ။မင်းရဲ့ဟောရကဒီကုသိုလ်ဆုံးပံကာလဆိုတဲ့ဒီကုသိုလ်ဆုံးပံကဒီဆုံးပံအကြောင်းကိုပေါ်နေ။မကျေအနာကအကျိုးတွေလာအောင်လား။ဒါကမှလို့ဒီနေ့ကတော့ကိုယ်နဲ့မြင်လား။ဘုရားနာဆက်ရရှိရင်ရောအဟုတ်ပြီလို့ဆုံးနေကြမကြနိုင်ဘူးလား။ဘုရားနာဆက်ရမလဲ။ဒီကြားရည်ရပါလေဒီကနေ့ဖြစ်ဖြစ်ရဲ့မနေ့ကဖြစ်လာ။ငံကလေးပေါ်ရောဒီလိုဖြစ်ကြတာဒီဒီကလေးနဲ့တက်အောင်လုပ်လိုက်ပါ။တော့ပါရ။ဒါကြောင့်အနေစာအနေစာညာပေါ့။ဒုက္ခဒုက္ခညာဖြစ်ပြီ။ဒီမှာအနတ္တအနတ္တညာပေါ့ဖြစ်ပါလား။အဲ့ဒါကိုရှင်းနေမှာလို့ဥရိယရရမယ်ဟောရမယ်။ဒါနဲ့ငါရမိုက်တဲ့ရာဇဉ်နာပတ်တဲ့အခါအရင်ရုပ်ကိသမဂုံတုတ်ပြရနဲ့ဟောရရတာအိစ္ဆဝရသင်္ခါရကြတော့ဖြစ်ဖြစ်ခုလည်းဟောဒီနည်းကမရလို့ဒီအိစ္ဆဝရသင်္ခါရဥပ္ပါဒဝရဘုံညာဖြစ်ဖြစ်ပဲရှိပြောရဥပ္ပါဒနာဝရပဲရှိတယ်ကွာဒါလေးကဥပ္ပါဒနာကဤဥစ္စာကြီးဖြစ်ပြီးပါဖြစ်တယ်ချုပ်သွားရမယ်ဒီဘာဘာမောဒုက္ခဒီဖြစ်ပြတဲ့အကုန်မလာနဲ့ကျင်နိုင်မှာပဲကွာဒီဘာကဖြစ်ပြတဲ့ခုလေးရှုပ်နေတော့ဖြစ်တဲ့ခုလေးဘူပါကမောရင်းနဲ့နိုင်ပါလေဘာမပေါ်တဲ့နိုင်ပါလေသူ့ခေါ်ချမ်းပါလေဒါကြောင့်ဖြစ်တဲ့ဆောင်းလိုက်တောင်းမရည်နဲ့ဘာလဲဘာလဲဘာလဲဒါကြောင့်ဖြစ်ပြရန်ကြီးရတာဘုရားညာဒီရမောင်ကြီးလက်ဝင်လာညာဒီရဆောင်းအကြီးနိုင်ညာဟုတ်ညာတိတ္တကနာညာဟောရလားဟောပါဒါရတာနဲ့တော်တော်လေးကြာကြလာပြီတဲ့အကြောင်းကျိုးတော့ကြက်ပါဘူးမတည်လားဒီမကြနေသေးတာကသုံးမှန်ကဘူးရဲ့ဘူးပါတိတ္တကအကြောင်းကိုထုတ်ပြီးတော့ဟုတ်ပါဘူးဒါကြောင့်အနာရောကျိုးလာမလားအနာရောဒါနဲ့သူကဘုရားသစ္စာချုပ်ဒီကဒုက္ခသစ္စာအဲ့ဒါဘုရားမှာဒုက္ခထုတ်တာဘာပေါ်ကြဘုရားကဒကံကတော့သမုဒယဒုက္ခသမုဒယဒုက္ခဒါပဲဖြစ်သဘောပါရဲ့နောက်ဘုရားလေးကလည်းဘယ်လိုနေကြတာအိုးသမုဒယဒုက္ခနောက်တစ်ခါပါလာရင်နောက်တစ်ခါပါလာရင်ဘုရားဘုရားတော်ရည်ရောင်းရပါလားအဲ့ဒါကိုကြည့်ကြည့်နောက်တစ်ခါလည်းဘုရားရမတော်နဲ့အခန်းထဲမှာပေါ်တယ်အဲ့ဒါလည်းသူကြည့်ရဘူးလားဒါကြည့်မနာမသိပါဘူးလားဒီလိုခါကြလို့ရှင်းပြီဒီလိုမျိုးရဟန်းနေတယ်ဒီလိုတော့ဒါနဲ့ဌာနကြီးရောနိဗ္ဗာန်ကိုခန္ဓာကြီးရောနိဗ္ဗာန်ဒီမှာနိဗ္ဗာန်ပေါ်လာပေါ်သေးလားဌာနရဲ့ခန္ဓာကိုယ်ကိုပေါ်ရရနိဗ္ဗာန်ပေါ်ရရင်နော်ဒါဌာနလေးကမပုံလို့ပါဘူးဒကာရမနော်ဘာလဲကွာပရိစ္ဆေဘုရားနားရမှာနိဗ္ဗာန်ကိုပြောကြတယ်ဆိုတာပေါ်ရင်းလေဟုတ်ပါဘူးပရိစ္ဆေဘုရားနားမလည်ပဲနဲ့အများတို့အားလုံးနဲ့နိဗ္ဗာန်ကိုပြောကြပါဟုတ်ပါဘူးနိဗ္ဗာန်ကိုပြောကြတယ်ကအနိစ္စဒုက္ခနာကြတယ်လို့ရမယ်ဘုံညာရပါဟုတ်ပါဘူးတော့ကဥစ္စာကအခုခံနေနိဗ္ဗာန်ပေါ်မှာမခံဘူးလားဟုတ်ပါဘူးဒါပြအတော်ရေးကြီးတဲ့သဘောပါဒီဒါကမှဒီကနေ့ကရေးကြီးတာလားလက်မရေးကြီးတာဟုတ်ပါဘူးနားကြီးပါဖုတ်တယ်နော်ဘာရမလေးဘာမှဟုတ်တာအာမေဘုရားဒုရနဲ့နားဆောင်မယ်ရိုးရနဲ့နားဆောင်ရောပေါ့ဒီကလားသူတို့ကြောက်ရတော့သူကြီးကကြီးပေးနေတယ်ဆိုတာကိုပေးပေးချာချာသဘောကျမှာနိဗ္ဗာန်သဘောကျသနာသိနိဗ္ဗာန်ဆိုတာပေါ်ရင်သနာသိနိဗ္ဗာန်ဆိုတာပေါ်ရင်ပေါ်ရတာဒါကဘုရားမျိုးကပြီးလို့ပေါ်လာမှာဖြတ်ဖြတ်တယ်လို့ပေါ်လာမဖြစ်တဲ့မဖြစ်တဲ့ဘုရားသစ္စာနဲ့ဒုက္ခသစ္စာပေါ့ဆက်ပါတော့ဘုရားနဲ့မနာဆိုတော့ဘုရားသစ္စာလည်းချုပ်တယ်ခန္ဓာဆိုတော့ဒုက္ခသစ္စာဟုတ်ပါဘူးယဉ်ကြီးကဲယဉ်ကြီးကဘုရားကဘုရားနားလည်းလို့ဒီနိဗ္ဗာန်ကိုရောက်ကြတော့ပါလေသိတာနားလည်းလို့ဒီနိဗ္ဗာန်ကိုရောက်ကြပါပါပရိစ္ဆေဘုရားအဖြတ်ကိုနားလည်းလို့ခဲ့တော့ဒါကမှဘယ်လိုနားလဲ ဘုရားကနားလဲ
တဲ့ပုဂ္ဂိုလ်ကြီးနိဗ္ဗာန်ရတာရပါဘူး။ဒါရင်နိဗ္ဗာန်ရခြင်းပရိစ္ဆေလောကစိတ်တော်ရဲ့သိအောင်လို့အရောရစိတ်တော်ကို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 ဘာလို့ဆီလာမေကြီးကတော့ဘုရားပြိဿလုံးကနားလဲရောသမုဒ္ဒရာဒုက္ခဒုက္ခဒုက္ခနားလဲ။ဘာကြ။ဒီလိုကနားလဲရောပုဂ္ဂိုလ်ဟာသမုဒ္ဒရာဒုက္ခနိဗ္ဗာန်ဒုက္ခဒုက္ခနိဗ္ဗာန်လို့သဘောကျလား။ဟုတ်ပါဗျာ။အချက်ကိုနားလဲမှနိဗ္ဗာန်ကဖြစ်ပေါ်လာ။ဘာလို့လဲ။ဟုတ်ပါဗျာ။ခန္ဓာသိနိဗ္ဗာန်၊ကနာသိနိဗ္ဗာန်ဆိုတာပေါ်လို့။ဟုတ်ပါဗျာ။ဒါလို့ပြောတာပါလေ။သိတာပြောတာ။ပရိသတ်ဘုရားကလည်းအဖြတ်နားလဲတာလားအဖြတ်နားလဲတာအဖြတ်နားလဲတာသူ့မှာလည်းဘယ်ကနိဗ္ဗာန်ပေါ်နေဘောကြလားဟုတ်ပါဘူးဘောရင်မြင်လို့ဘယ်လိုလုပ်ရလဲပေါ်ရဟုတ်ပါဘူးဘာလို့သူ့သားမလဲဟုတ်ပါဘူးဒါရင်ဘုရားခန္ဓာပရိသတ်ဘုရားကပုံပြမှာခန္ဓာသမုဒ္ဒယသစ္စာသို့ရဒုက္ခသစ္စာမလာရပေါ်ပါလိမ့်မယ်ပြင်းရရတာတမင်းများရေရာလာမရေးကြီးလားဒါဖြင့်ခင်ဗျားတို့ဒီလိုလူကြောင်ကနားလဲတဲ့ဆရာတို့ခင်ဗျားတို့မရှိဘူးမရှိတတ်ကြဘူးဆိုရင်ဖြင့်ဘယ်မှာနေပါရောစိတ်ကြချရပါမလားရပါဘူးဆောလံချောင်းတက်တက်ပဲဘူးသဘောကျလားတော်တော်ပြည့်ရလားဘယ်အခုဒီဝါရဖြစ်ပြန်ဖြစ်ပြန်မယ်ဒါနဲ့ဟွာတာတခါကြသူဒီဟွာတာအစ်ဖြစ်ပြန်ဒီကဖြစ်ပြီးပြည့်ပြည့်ဖြစ်နေတယ်ပြောပါဗျာပြောရမှာလားပြောပါဗျာဒီပြန်နဲ့ဟုတ်လားဒီပြန်နဲ့ဆိုတော့ဒီကဘုရားကသုံးနာနဲ့၄နာမှာပြောမှာဗျာတော်ပါဗျာဘယ်လိုလုပ်ရမလဲပြောပါဗျာဘယ်မှာသိတာပါဘုန်းကြီးခန္ဓာသိတာဘယ်ရလဲမမူရသေးတာလေဒီလိုရလားဒီလိုတော့ဘုရားနာလေးရတာဒါကြောင့်ဒုက္ခသိလာဒီဒုက္ခကြီးအဆုံးရောက်ပြီဒနာကြီးအဆုံးလို့ရပါပါဒုက္ခကြီးအဆုံးလို့ရပါပါဒနာကြီးအဆုံးဒုက္ခကြီးအဆုံးလို့ပါခေါ်ရပါပါဒါလိုက်ပါလေဘုရားပြောတာလေဘုရားကနားလေဉာဏ်နဲ့ဖတ်တတ်တဲ့ဉာဏ်နဲ့အားထုတ်လို့ပြေဝံတော့လားနိဗ္ဗာန်ကဘာလဲ။ဒါကနိဗ္ဗာန်တမျိုးအကြောင်းကျဆက်ပြီးတဲ့နိဗ္ဗာန်။နောက်ပြောနိဗ္ဗာန်ကဒကာရမတို့ဒိဋ္ဌိဆရာမတို့အကျော်ကြီးကြီး။ဒါကဘုံကနေ။ဒီနေရာကဒီလိုပြလိုက်တော့ဒီဘုံကနေလဲနာပါမလာဘူး။တနည်းအားဖြင့်ပတ်ပြန်ကြမလာဘူး။တနည်းတော့ခိုင်နာပါတယ်တဲ့။ဒီနေရာကဖြစ်ပြနေကြည့်တဲ့ပုဂ္ဂိုလ်ကလည်းဖြစ်ပြဆိုတော့မှတ်တာလိုက်တယ်။လေရပါရင်ကြလာရဲ့မလာဘူးဒီလိုကဒုက္ခဖြစ်တာအဲ့ဒါကြီးကကျင်းတာပဲဘုံနဲ့ကျင်းတာပဲတို့တော့ဒီတော့မေးချင်ဖြစ်သေးတယ်သိကောင်းတဲ့ပုံကဒကာရမတို့ပိတ်ခွတာနဲ့ပုံကကျုပ်တို့ချက်ကိုထားလိုက်ဘူးဒီမေးကကျုပ်တို့ချက်ကိုရှင်းထားတယ်ဒကာရမတို့သိကောင်းတာကတော့အဲ့ဒီပတ်ပြန်စကျုပ်တဲ့ပုံကိုဘယ်မှာမလုံးသေးတာကဲဒကာရမတို့ဘာကြီးစားချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲမြတ်ကြီးမင်းလို့လားမြေကြီးကမှမြေကတော့ပြောနေပြီနော်မြေကတော့ပြောလို့ရတယ်ဒီကနေ့ပြအားလုံးပြောပေါ်နေဆောက်ပါလေသူမျိုးတဲ့အချက်ကိုနားတော့ပါအရှင်များကဖြစ်ပြဲကိုချုပ်လိုက်တဲ့အတွက်သနာမာနဒိဋ္ဌိမလာဘူးလို့ဟောတာလေကျင်းတတ်တယ်အဲ့ဒီသနာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲကဲရမရကဲမင်းမင်းလည်းဘူးလားမင်းလည်းပါဟုတ်ဟောဘာလဲလို့ငါမပြောဘူးကွာခရရတယ်ခရရတယ်နေရတယ်ဘယ်သွားလဲလို့ငါမဟုတ်ဘူးငါမပြောဘူးဒါပြန်ဒီကောင်ကကြာစီတယ်မောင်းမယ်နဲ့ဆက်လို့မယ်ခရရမရဒါကမပြောတော့ဘူးလားကနာလာတဲ့ဒီဆုံးတဲ့ကောင်ကဘယ်မှမပြောတော့ဘူးလားဆိုတော့အုတ်ဖြေတဲ့နဲ့သူမေးတယ်ဟုတ်သဘောကျဘာလဲသူသက်ကလာနေမိတယ်နိဗ္ဗာန်သက်ကလာပဲဆက်ပြီးဘုရားကဒါကြောင့်နာကြီးကြီးနဲ့ဆောင်ဆိုတာခင်ဗျားတို့ရောပါဘူးပြီးပြီဆက်တဲ့ဆရာကအမှန်အပြောရည်ရောနည်းနည်းတော်တာနော်ဒါကိုစာကြည့်ဘာမှမသိဘူး
သိမှာမသိဘူးမသိဘူးတရားဓမ္မအဲ့နာရေးကြည့်တယ်ဆိုတော့မကိုသေးချာမှဇာဝန်လာလို့မှန်ပါပဲသေချာရေးကြည့်မင်းတို့ကပြိတ်ကြတယ်ခင်ဗျားတို့လည်းဒီတိုင်းနေပါဒါရဓမ္မခင်ဗျားတို့မင်းရယ်တဏှာမာနဒိဋ္ဌိဒီအောင်လဲဆက်လိုက်ရတဏှာမာနဒိဋ္ဌိဓာရီရဲ့အဲ့ဒီတဏှာမာနဒိဋ္ဌိချုပ်သွားတဲ့ပုဂ္ဂိုလ်ဟာဘယ်သွားဘူးအဲ့ဒီမင်းမပြောပါဗျာဓမ္မရသင်္သမိကသင်္သမိပါကနောင်ရည်ဖြစ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဆိုတော့ခင်ဗျားတို့ကမေးရမမေးရဘူးလားမေးပါဘူး။ဒါကဘယ်နည်းကမှားပါလား။မှားပါဘူး။အဲ့ဒါခင်ဗျားကဖြေလိုက်။အဲ့ဒီဓမ္မနာဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ငါမရှိဘူးကွာ။သွားရင်ဘဂရဏီဖြစ်တယ်။မသွားရင်ဗာဒိဋ္ဌိဖြစ်တယ်။ဖြေလို့တော့ကမသွားဘူး။အဲ့ဒါနိဗ္ဗာန်ဖြေတယ်။ဒါကတော့လောကရကဲ့။ဒါကြောင့်ဒါလည်းရင်းရောကဓမ္မာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘာလို့ဒီလဲမပေါ်ရည်တဲ့ပုဂ္ဂိုလ်ဖြစ်သလားဣတိခရနဲ့နေဒီလိုလည်းမဟုတ်ဘူးကွာသဘောကျဒီလိုလည်းမဟုတ်ဘူးလေဘုရားရှင်ကဘယ်မှာလဲဓမ္မာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘာလို့ဒီလဲမပေါ်ရည်တဲ့လားဒီလိုလည်းမဟုတ်ဘူးကွာဘာနဲ့မေးလို့ဒိဋ္ဌိနဲ့မေးလို့မပြောရသိနေလားဒါကြောင့်ဒိဋ္ဌိနဲ့နိဗ္ဗာန်သိချုပ်တာပဲမဟုတ်ဘူးလားဒါကရိုးရိုးနဲ့ဒိဋ္ဌိဒါဖြင့်ဒိဋ္ဌိပြုမှနိဗ္ဗာန်ရတယ်ဆိုတာကငါတို့သိချင်ရောပေါ့ဗျာဒိဋ္ဌိယူနေချုပ်နေတာပေါ်ရပါဒီတရားကဘုရင်မန္တလေးမှာသရဗုဒ္ဓမှာမုဂ္ဂမှာဆိုလို့ချင်းဆဲလို့ပြောဒီမှာကဗြဟ္မရဲ့ဒီအရမတွေတန်တန်ကြီးပြည့်စုံတဲ့ကာလအရဟံဝိရိယဆိုကျမ်းနေမယ်ဆိုပြီးတော့ပိမ့်ပိုက်ပြီးဟောနေရတယ်ပိမ့်ယူပြီးဟောနေရမလို့ဒီဒိဋ္ဌိကျမ်းနဲ့ကျမ်းပြီးဟောမှနိဗ္ဗာန်ပေါ်မှာကျမ်းမလားဘာလဲကျမ်းရတာဒီဘက်မှာတဲ့ဒီကံမှာဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲဆိုတော့ဘယ်သွားတယ်လို့ငါမဆိုဘူးဒါပြန်မသွားနေသလားလို့ခေတော့ဟုတ်မသွားဘူးလို့ငါမဆိုဘူးဘာကြီးတယ်မသွားရည်တယ်လားလို့ခေတယ်တော့ဒီလိုငါမဆိုတော့မသွားဘူးမသွားရည်အောင်လားလို့နေတယ်ဒီလိုငါမဆိုနိုင်ဘူးလေရင်းရည်လားရင်းပါဒိဋ္ဌိငင်းနေနဲ့ပြန်မေးတာနိဗ္ဗာန်ကိုဒိဋ္ဌိငင်းနေနဲ့ပြန်မေးတာဒကာဓမ္မတို့ဘာမေးတာလဲနိဗ္ဗာန်ကိုဒိဋ္ဌိငင်းနေနဲ့ပြန်မေးတာဒကာဓမ္မတို့ဒီလိုမျိုးနားလို့ရှင်းခြင်းနဲ့နိဗ္ဗာန်ကောင်းကောင်းသိရကြဒါရင်တောင်နဲ့ဒီကောင်ကတော့သူတဏှာမှန်တဲ့ဒိဋ္ဌိထုတ်ကြတော့လည်းသဘောကျပါတယ်အလုံးနဲ့ထုတ်သွားတယ်ဆိုတော့ရှင်းတတ်ပါတယ်လေဖြစ်ပြန်မဲ့ဆိုတော့ဒီဘက်ကထုတ်တယ်ဆိုတော့ရှင်းပိုင်းတော့မလို့ရတယ်ဘယ်တော့ထုတ်တယ်လို့ဘယ်သွားတယ်လို့မေးတဲ့ကဘယ်သွားတယ်လို့ငါမပြောဘူးတော်ပြီနောက်ဟောလိုက်တဲ့၄ချက်ကြတော့သူ့ဟိုဉာဏ်သိရပြီအဲ့ဒါမသိလို့မသိတော့ဘူးလေဒကာဓမ္မကဒီလိုမပြောလို့ဘာရတယ်မသိတော့မသိတဲ့ပြင်မှာကျုပ်လည်းမေးရကုန်လို့ဉာဏ်သုံးနေပြီလေဘုံနာရဘုံနာရဒကာဓမ္မကမေးရကုန်လို့ဘာရတယ်ဟဲ့ဘုံနာရဉာဏ်သုံးရမယ်ကွာဒီဥစ္စာမင်းပြိဿလို့ကနားလဲတယ်ဆရာရှားဘူးကဲဘုရားဓမ္မတွေဘုရားကနေကြည့်တယ်ဘုရားဓမ္မတွေဆရာရှားဘူးတဏှာဆရာနဲ့ဒီနည်းနည်းလေးလေးချက်ကိုဘယ်သူမှမသိနိုင်ဘူးလေပြိဿလို့ကနားလဲတယ်ဆရာမင်းချတယ်ချင်းဒီစီရင်ဆက်တယ်ကဲဒီပြားလဲဘာရေးကြည့်ရတယ်ဆိုတော့ဘုရားဓမ္မတွေပေါ်ကြဘုရားနားလဲလို့ရေးကြည့်ဘုရားကပြောတာလားဒါကဓမ္မတော့ဘာမှမသိတော့ပြိဿဓမ္မကတော့ဘာအဝိုင်းကြီးပဲဒီလိုဆုံးနဲ့သုံးဒါနာမယ်နိဗ္ဗာန်ကိုနားမယ်ဘူးတဲ့ဓမ္မတော့ပေါ်ရဒါနာမလဲနိဗ္ဗာန်ကိုနားမယ်ဘူးဆိုတော့ဓမ္မကရှင်းမယ်ရှင်းပါလားပြိဿဓမ္မကနားလိုက်တဲ့ဆရာရှားပါဥပ္ပါဒ်ပဉ္စဉ္စရာနဲ့ပဉ္စဉ္စပမားနဲ့ဆိုလို့ချင်းဒီလေဒီပုဂ္ဂိုလ်ပဲသွားတဲ့ဆိုတာဘာတိမမပြောနိုင်ဘူး။ပြိဿကံကနားရတဲ့ပုဂ္ဂိုလ်ကပြောနိုင်နေတယ်။ကဲဒီအာရမတို့နိဗ္ဗာန်ကိုဘာတိမပြောနိုင်ကြလဲလို့။အဲ့ဒါခင်ဗျားတို့ဈာန်နားလေမှနိဗ္ဗာန်ရမှာ။ဈာန်နားတယ်ဈာန်နား။နိဗ္ဗာန်ရနိုင်ရပါမလား။ဒါကြောင့်အမတန်ရေးကြည့်တယ်ဆိုတာသခင်ကရှင်တို့ကိုဆောင်းအောင်လို့ပေါ်ခြင်းနဲ့ပေါ်ပါလား။အာရဏာရမေပေါ်ရည်ပါဘောရည်နော်ဒါရင်းဒါနဲ့ပုံနာက
ဒီများတော့ပြီးတော့ညာသုံးပါပြီတဲ့နားမလဲတော့ဘူးဒီမေးကြတယ်ကိုကြီးလမ်းမှချက်တဏှာနဲ့ဒီချုပ်တဲ့ဘူပဲသားလို့ဆိုတော့ဘယ်တော့လည်းငါမပြောလို့ဘူးကွာမိကဟောတာဟုတ်ရဲ့သဘောကြလားဒါဟောတာဘယ်လိုလဲကနမနာရီချုပ်တဲ့ပုဂ္ဂိုလ်ဘယ်ကားကတော့မနေတာလဲရှင်ပြဘယ်ကားလဲလို့ငါမသိလို့ဘူး။နမသာနေတာဒီလိုလည်းငါမသိလို့ဘူး။ဘယ်ဒီကလည်းမသာကြီးကလည်းဒီလိုလည်းမသိလို့ဘူး။မသာဒီမဟုတ်တော့လည်းအောင်လားလို့မေးလိုက်တာဒီလိုလည်းငါမသိလို့ဘူးဆိုတော့ကျင်းမေးရကိုပြီးကြောက်ညာတုံးပြီတဲ့။ဘယ်ညာတုံးပါ့။အဲ့ဒါဘုရားပြောလိုက်။မညာတုံးပါပဲကွာ။ပရိသတ်တော်ကနားလဲတယ်ဆရာရှာပြီးမင်းပင်မသာခြင်းဒီသနာမနာဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်မိဘရောက်တယ်ဆိုတာမင်းသဘောကျကျမ်းမလားပရိသတ်တော်ကနားလဲတဲ့ပုဂ္ဂိုလ်ဘယ်တော့မှမိဘမရောက်ဘူးဆိုတော့မင်းလေးနေခဲ့ကြမှာပေါ်ကြဟုတ်ဒါကြောင့်တရားရရတရားရင်ဘယ်တရားရည်ကြီးတယ်ဆိုတာခင်ဗျားတို့သိကြလားကံတရားယူကြည့်တာဒီလားဒီလားယူကြည့်တာပြိဿမှုကဆုံးဆုံးနားလဲတဲ့တရားယူကြည့်သလားဒါကသမုဒိယသစ္စာဒါပြိဿမှုကနားလဲသမုဒိယသစ္စာပြီလားဟုတ်ပြီလားပြိဿမှုကနားလဲတဲ့ပါလေဒါရီယသစ္စာသစ္စာပြိဿမှုကနားလဲတဲ့ဟောလာတဲ့သနာဥပါဒံကံတရားပါလေဟောပြိဿမှုကနားလဲတဲ့ဇာတိသရမဏပါလေဟောလားဒါကြီးရေဆိုတော့ဘာပဲနေကြအောင်လဲဆိုတော့ဒီတုပ်ကိုဖျားမှာလားဒီသုဒ္ဓံကနေပြီးဒီသုဒ္ဓံအကြောင်းကိုမပေါ်လို့အောင်မှာလားဆိုတော့ပေါင်းလာတယ်ဒီသုဒ္ဓံအကျိုးတရားနဲ့နောင်တပံဒီသုဒ္ဓံအကြောင်းတရားမဆက်ပြဉာဏ်လို့ဝင်ရမယ်ဘောပါအာဒါကြောင့်သူတို့ကနန်းနဲ့ကျဲကျဲဆိုနှစ်ခါသုံးခုရှိတယ်ဘယ်မှာတော့ပါလဲမကောမင်းမလဲမလို့သိကျမ်းလာရှိတာကိုဟောရွက်ကတနေပြီးမနဲ့တူဒီမဲ့လေးဒီဆက်ကမပြောပြရဆက်ရေးမိတာဒါကအော်ဒါကြောင့်ပြိဿသမုတ်ကမနာမလဲဘူးဆိုတော့သာတော့မပေါ်သေးဘူးလားဒါကြောင့်ပြိဿကတော့နားမလဲရင်ဒိဋ္ဌိ၄မျိုးဖြစ်မဖြစ်ဖြစ်ပါလားကျမ်းလားဒိဋ္ဌိနဲ့လည်းလုံးဝရပါမလားကဲကလေးကတော့တော်သေးဘူးလားဟုတ်ပါဘူးဒါကမိကံပြောအောင်လေတော့နိုင်နေတယ်တော့လွန်နေတယ်ဓမ္မဓမ္မတော့မပြောအောင်ဖြစ်တော့ဒီတော့ကရှင်ညာတုံးကြီးရာဆိုတော့မင်းပြိဿမှုကနားလဲတဲ့ဆရာကိုကြားဦးဓမ္မနဲ့မိကံသဘောကျတော်ပြီနော်ဟုတ်ပါဘူးတော့ကလည်းငါဥပမာပြမကွာတဲ့ပုံနာမင်းသိချမ်းနာတော့ဆိုတော့ဒီဥစ္စာမိကံပြောဓမ္မကဆရာကနော်ဘုရားရှိခိုးမှာမိတော့နေရကွာမြင်လားလို့မေးလိုက်မြင်ပါရဲ့ဗျာဥပမာပေါ့ဗျာအခြေခံမှာမိလို့မိရဟောင်းဟောင်းတောက်နေတယ်ဘယ်နဲ့ရောက်တောက်ကြုံကွာဘုရားရယ်မေးလိုက်ဗျာတဲ့မိစားရှိလို့တောက်တာပေါ့ဘယ်ကမှတော့ဘယ်လိုလဲနာမည်ရှိလို့တောက်တာပေါ့ဘယ်လိုလဲဘယ်နဲ့ရောက်တောက်ပါလိမ့်လောင်စာရှိလို့တောက်တယ်တဲ့ဒါကြောင့်လောင်စာရှိလို့တောက်လို့ရှိရင်တဲ့မင်းကလည်းတဲ့မြင်မီတဲ့ဒီမိကတဲ့လောင်စာမကုန်ရင်ငြိမ်းပါမလားငြိမ်းပါဘူးလောင်စာကုန်ရင်တော့ငြိမ်းပါဘူးဒါကြောင့်ခန္ဓာလောင်စာသမုဒိယသစ္စာဆိုတဲ့လောဘလောဘမောဟတွေကမင်းသဘောကခန္ဓာရဖြင့်ကျောင်းလားခန္ဓာကကြည့်တာဆိုတော့ဘုရားသစ္စာတွေကဒါပဲနော်ဒါပြန်ခင်ဗျားတို့ကအခုမဖြစ်နေတော့ကိုယ့်ကိုယ်ပြန်ကြည့်လောင်စာနဲ့ပြီးလောင်ကြည့်တရားဓမ္မခင်ဗျားတို့ခန္ဓာကြီးကမဖြစ်နေတာတော့ဘုရားကြည့်လောင်ပြီးတော့ချုပ်ပလားမချုပ်တော့ဘေးကကြံခန္ဓာတွေမလောင်ဘူးလားဒါပြန်ခင်ဗျားတို့ကအခုမျိုးဝင်ကြီးတွေမှာဟုတ်ပါရဲ့လားဒါပြန်လောင်စာနဲ့ပြီးတောက်တော့မယ်ရင်းရတာဒါလည်းမျိုးကပေါ်လာပြီဒီလားတပါ့ဘာလို့ပေါ်ရည်လဲအော်ဒုက္ခနာကြီးကဘာပါလိမ့်မလို့ဆိုတော့လောင်စာနဲ့မင်းတောင်းတောက်တော့မှာလားဘာကြမ်းလဲပါလဲ
ဒီလိုရမ်းလာလာကြတဲ့ဓမ္မတွေကလောင်းကမ်းလည်းမီးသုံးမလားတောက်သုံးမလားဒီလိုမီးကလည်းလောင်းရဲ့ခဏခန္ဓာကြီးကလည်းလောင်းခန္ဓာရဲ့ဖက်လောပါမလားခန္ဓာကလောင်းတာသိလို့လားကမီးခန္ဓာကသိလို့လားကမီးခန္ဓာတို့လောင်းကမ်းလည်းမီးသွေးဒီဖြစ်တော့တယ်ဘုရားကလည်းကြတာပြီဓမ္မတို့ယောက်ျားတွေကမင်းရတယ်လားလောင်းစားလည်းမိတော့နေတာလားဒီကြရမှာဓမ္မကနည်းနည်းကြီးကဟောတော့လို့သင်ဆိုပါဘုရားကပါလေတော့ဒီတန်းမိတော့နေတာကသိကြတယ်ဒီကောင်မျိုးကိုခုံရလားလောင်းစားခံလာပြီးတော့ဒီလိုလားမရှိဘူးလားဒါကြောင့်ကောင်းနေလားကျောနေလားဒါကြောင့်ခင်ဗျားတို့ကိုယ်ညာနဲ့ကိုကြည်သာတဲ့ရုပ်ကလေးတွေလည်းဖြတ်ပြောက်ပြန်ဓာတိသရမရဏမီးကလောင်းနေပြီတော့ရုပ်ကလေးပေါ်လာလို့ဓာတိသရမရဏမီးကမလောင်ဘူးလားဝိညာဉ်ကလေးပေါ်လာအောင်လောင်ပါဘူးအဲဒါကပေါ်တော့ပါတော့ဘယ်တော့ကပြောင်းပြန်ခဲ့တာတော့ဒါကြောင့်ကလောင်းရက်ကပါဒါကလောင်သေးပေါ့ဘုရားရှင်ရဲ့ဉာဏ်မှာဒီဉာဏ်မှာရေရဲဆက်လိုက်ပါတော့။ဘာကြလဲ။ဒီဉာဏ်တော့ဘုရားရဲ့ဉာဏ်တော့မိဉာဏ်နဲ့တော့ဘုရားရင်းကြီးလား။ဒါသုံးနာကသုံးနာကိုခရရမယ်။ဘုရားအစိတ်ကမြို့ကြီးတောက်နေတယ်ကွာ။ကြည့်ကြလား။ဘာလို့ဒါကဘုရားကအာသာဘုရားရဲ့နောက်ကြီးလောင်နေနောက်ကြီးပြီးပေါ့။ဘာကြ။ဝါလောင်နေဝါ။မြဲလောင်နေဒီမှာလဲသူ့ဘဝနဲ့သူ့လောင်တာလေ။တိရစ္ဆာန်ဆိုလို့ချင်းတိရစ္ဆာန်မြဲလောင်နေ။ဘာကြ။နောက်ကြီးပြီးပေါ့ဗျာ။ယူဆိုတဲ့ဓမ္မရမတို့ယူကြည့်ကောင်ကြီးကမလောင်ဘူးလား။ဒါဖြင့်ဒီဓမ္မတွေလောင်သာကိုယ်ကြီးမြင်းမလားလို့မေးလို့ချင်းလက်ရှိကြ။လောင်ရခဲ့ကြ။ကျမ်းဒါကနောက်ဘဝသူတောင်းတဲ့ပုဂ္ဂိုလ်ရဲ့လောင်စာနာမီးကြွရည်ကြည့်ရဘူးယဉ်ကျေးလားဒီဘဝကဘာဖြစ်နေလဲဒီဘဝကလောင်စာနာမီးကြွရည်ကြည့်နေကြတာပဲနောက်ဘဝသူတောင်းတဲ့အံတော်လဲလောင်စာနာမီးကြွရည်ကြည့်ရပါလို့ဤဘာဝိရနိဗ္ဗာန်ပရိစ္ဆေဘုရားသဘောကြီးတဲ့ဆောင်းရံလို့တောင်းလောင်စာနာမီးကိုမသိတဲ့တောင်းရံလို့မတောင်းဝေဘူးလားအကျော်မဆိုးဘူးလားဘုရားဓမ္မတို့ကိုဖြစ်ခြင်းကိုပြုလားဒါကဘုရားဓမ္မရဲ့ဌာနတွေမေးတော့ခံရသောကြောင့်ဘာဖြစ်တာမေးတော့ဘာဖြစ်တာမေးတာကြီးကမေးတာဘာဖြစ်တာလောင်စာကြီးကခင်ဗျားတို့ဒီသစ္စာမဟုတ်ရှိပါတယ်ဆိုတာမသိကြဘူးလားသိပါဘူးဒီရောတဲ့အမှတ်ကရပါအဲအကျော်ကံဖူးနေကြတယ်လောင်စာသင်းဤကိုမင်းသိဒါကဓမ္မလို့ဘယ်လိုဆိုကြလောင်စာသင်းကမင်းသိရလားမင်းသိရမလို့လို့ကျွန်တော်တို့မေးလို့မလို့ဘူးလားခင်ဗျားတို့သူတော်ကနာဆိုတဲ့ဇနာတွေကလုံနေဒီဘက်မှာလောင်စာတွေပေါ်ဒီဘက်မင်းတွေရောဒါနဲ့ဒကာရရောဘယ်လိုလဲလောင်စာလောင်စာနေပြည့်ဒကာဓမ္မတွေကြီးဘယ်လိုလဲလဲမြတ်ကလောင်စာရဲ့နည်းနည်းရဲ့အခြေရောက်လာသဘောကျဘုရားနာကြီးကလူဝါရတော်လေးသွားလာလောင်စာနဲ့မိတွဲပြီးဖြစ်တော့မလားသိကြောက်ကြကောင်းပါလားဒါကြောင့်ပစ္စံကဤစိတ်ကံမှာဆိုတာဘောဓဃာမလေးလေးစားဆိုအနမတက်ကန်းလိုက်ဆိုတာရှင်းနေရောအဲဒီကနေဘုံတော့နေတဲ့ဒီရှိတဲ့ကောင်ကြီးကြီးစံကဘုံတော့နေတယ်ဘုံတော့အာမေလောင်းပါဘုရားဘာလို့ဗလာရမလဲဘုံသားကိုဘုရားတဲ့ငွေကြီးကမဲတယ်ဒီဒီကြီးကဘယ်တော့နေမှာတော့ကွာဆိုတော့ဘုံသားကဖြေလောင်စာကုန်းကနေနေကြ။ဘာမှမရှိပါလို့။ဘုရား။လောင်စာကုန်းကနေနေကြလားလို့ဆိုတော့ဩဟုတ်ပါပြီ။လောင်စာကုန်းကဘာဖြစ်မှာခင်ဗျ။နေနေကြလားမသိကြဘူးလား။ဘာဖြစ်ကြတာမှလေ။
ခင်ဗျားတို့ကခန္ဓာရောက်ကြတဲ့ပေါ်ပါ။အဲဒါလံကြဖြင့်လံကြလိုက်တဲ့ချင်းခန္ဓာရဲ့မှာလံကြီးကပါတော့ပါလေ။မပါဘူးလား။အင်းခင်ဗျားသားရင်းကြီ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 းကကြီးလာမီးကလာမှန်းလာ။လာနေလံကြလည်းပြန်မလို့။ဒါကြောင့်ခင်ဗျားတို့သူတိုင်းလာပြီ။ဒီပြင်းနာပြင်းအချင်းချင်းခံစားပါလို့ရှိ။တိုင်းတဲ့ဓမ္မနာလံကြလည်းပြီးသေးပြီ။အချင်းချင်းကြီးရပါလေ။ပါရလံကံနေကြည့်ကြည့်အကျဉ်းရင်လာပါလေမိစ္ဆာဝင်ကသူ့တော့ရေရလားဘာလို့တော့မိစ္ဆာဝင်ကကဒီများတဲ့နည်းကလည်းပဲကြားနေတာခုမှပါနေခြင်းမီဒီပြေငါရကြလိုက်တာဆိုရနဲ့ဒီပြေပါရတိုင်းလာဖြင့်ဘုခန္ဓာကြီးမှာသေးသေးချာချာပြီးတော့လာအော်လံကံနဲ့ဒီကျဲနေပါလားဒီဘုဘယ်တော့ကျပါမလို့ဆိုတာကသစ္စာဉာဏ်နဲ့ကြည့်လိုက်တော့ဘောလားဘောလို့လားမိရကမိရသစ္စာခန္ဓာကြီးကဒါပြန်ဘုက္ခသစ္စာနဲ့ကမိရသစ္စာဘုံသာလို့သုံးလိုက်တဲ့ခါကျတော့ဒုက္ခနဲ့ကမိရဘုံလားဘုံလားဒီမှာသုံးလိုက်တဲ့ခါကျတော့လံကံဉာဏ်ကြီးတဲ့နေပြီဘုံလားဒါပြန်ဒီတစ်ခုမျိုးသိရင်ခင်ဗျားတို့ကြက်နေကြဟုတ်ကဲ့လားသင်္ကပ္ပံသင်္ကပ္ပံသင်္ကပ္ပံနဲ့ကလေးများကလေးကမောရီတော့နေနဲ့သင်္ကပ္ပံရင်းမိကအဲဒါနဲ့ရာဓမလေးအခုပေါ့ခန္ဓာကြီးကိုဝိပဿနာရှင်းခိုင်းတာလောင်ကြံနေလောင်နေတာရှင်းခိုင်းဘောရဝိပဿနာရှိပါရှိပါဆိုတာပါပါလေအဲစိတ်ကျက်တယ်ဆိုတာမိလောင်ကိုဖြစ်တယ်ဘောရမိလောင်ကလည်းပြန်ကြည့်ဘူးလားဗျာမရမနိနဲ့တည်သေးရင်ကလေးကလည်းဗျာမရမနိတော်နဲ့မပြောင်းဘူးလား။ဒီမှာရင်းပါပဲ။ဒါပြန်ငါးခါးတော့ပြီးတဲ့အချိန်မိလောက်လာကြတာပဲ။ဘုရားနဲ့ကိုကြည့်။ဘာလို့ပြေးရ။မိလောက်လာကြတဲ့ရတော့ဩကို့ဖြစ်အဖြစ်ကောင်းတာဖြစ်ဆုံးလား။ဒီကောင်ကဘုမကြီးလား။နည်းနည်းရောက်ကြပြေးရတာသူ့ရောက်ကြပြေးတယ်လို့ငါကမိနေနေဘုရားနာမည်ဘုရားနာမည်ကိုသူတို့ပြောတယ်သူတို့ပြန်တော့တယ်ဆိုတာကအထူးဆုံးကြည့်လို့လားအထူးဆုံးမကြည့်လို့လားဒါကြောင့်ဝန်ခံရင်းကြီးနေတယ်ဒါကြောင့်ဘာဝနာလို့ဘုံနာလို့ဘုရားရှင်ဒေရမတိရနေဟဲ့ဘုံနာအခုကဝန်ခံရင်းကြီးကဒီဘာပြောင်းတယ်ကြားနားရသိကြလားအလောင်းသာမပြုတာဒါဖြစ်တာလေမင်းတို့ကပြည့်တဲ့ပုဂ္ဂိုလ်ကမကောမျက်စိရတာအမှန်ဆုံးပုဗ္ဗံနေရုံနဲ့ယူရလောင်းသာမင်းပုဗ္ဗံနဲ့မင်းကအဲဒီပြည့်စုံနေပြည့်တဲ့ပုဂ္ဂိုလ်ကပြည့်စုံတဲ့ဘုရားမထင်ရမင်းကဒီကံကြတော့ဘုံမှလည်းသူလာမလားမလာဘူးမင်းကတစ်ခါတော့လောင်းသာမင်းရဲ့တစ်ခါတော့ဘုရားကနဲ့မြတ်ကဟောင်းနေတယ်မင်းတို့ဟောတာထားတာနော်ဘုံဘာနေလေးကိုတော့ဘုရားကျင့်ကြည်သာကောထာနာကြီးကိုမြင်နေကြတော့မင်းကဘယ်ရမလဲ။ဘာလို့လဲလုံးဝမနေလဲ။ဘာကြ။ဘာလို့လဲဘုန်းဘုရား။ဟောတာကောထာနာကြီးကြီးဒီကလာဒီခုကြောက်နေတယ်။ဘာကြ။ဘုရားကလေးကဘုရားကဒီမင်းနဲ့ကြိုက်တော့ကြာ။ဘုရားကလည်းလည်းပဲရှိရှိကိုယ်ကနာနာပဲရှိရှိကြည့်ရတယ်။ဘာကြောင့်မကြိုက်ကြလဲ။ဘာကြောင့်ကြိုက်ကြလဲ။ဘာကြောင့်ဒါပေမဲ့ဒီကိစ္စကမင်းကကြိုက်လာမကြိုက်ဘူး။ကြိုက်တယ်။မင်းလည်းကမင်းလည်းကြိုက်တယ်။အော်မင်းကတော့ကြိုက်လို့မရဘူး။မလုပ်ရ။ဘုန်းဘုန်းကတော့ဘုန်းဘုန်းကအဲဘုန်းဘုန်းကတော့ကောင်းတာ။မင်းလည်းအော်အဲ့ဒါကလည်းဘောကြတာကိုပြောတယ်။ငင်းနေလို့မကြိုက်တော့ဒကာရမကသူ့ကြောင့်မကြိုက်ဘူး။ဒါကြောင့်ဒါကြောင့်အိုးကြောင့်ကမင်းကသူ့ကြောင့်တဲ့အိုးကြောင့်ကမဟုတ်ပါဘူး။ဘောကသူ့ကြောင့်နေတဲ့ငင်းကမင်းကဖြစ်တယ်။အိုးကြောင့်လဲ။ဘုရားကလည်းငင်းကလည်းငင်းကကြောက်ဖြစ်တာလို့ဆိုတော့မင်းမကြိုက်သေးတဲ့ပုဂ္ဂိုလ်လည်းလာရသေးဘူးမကြိုက်သေးတဲ့ပုဂ္ဂိုလ်ကဒကာရမကသစ္စာမကြည့်ဘူးလို့ဝိဇ္ဇာကရုပ်ကကြီးကဘုံဘုံရောက်လာမလား
။ဘယ်မှာနေကြောက်ကြည့်နေတဲ့ခါကျတော့လာရင်းနဲ့လာမှာ။ဘုရားခင်ဗျာလေး။လာနေမှာ။အဲ့ဒါဘုရားတော်ကဘုရားခင်ဗျာအရောလာတော့ဘုရားလား။ဘာမလို့ညံညံအဲ့ညံညံလိုက်တဲ့ခါကျတော့ဘာမလို့ဘုရားပြောတဲ့လမ်းကြောင်းနဲ့မျိုးပြီးတော့ပြည့်နေကြတယ်ပြည့်ကြမျိုးပြီးရင်အဆက်တိုင်းပါလေလမ်းကြောင်းကြီးပါပြောပြည့်နေကြကြတယ်အဘုရင်တော့ပုတ်တယ်ကအော်ဘုရားမြေရရတယ်လေလာမနာသာဘုရားနာမည်နဲ့လည်းလံကတဲ့မိမိနဲ့မြင်တော့သဘောကျလံကတဲ့မိမိနဲ့မိဘသဘောကျရတာနိုင်မှာခင်ဗျာသဘောပါရလံကတဲ့မိမိနဲ့ကဘုရားတော်မင်းရောပါလေမိမိနဲ့ခင်ဗျာဒီကတည်းကဆိုတော့မုတ်ကံကလူဒီကောင်မျိုးရှိသေးပါလို့လံကတဲ့မိမိနဲ့လည်းရှိဘောရလားမြတ်ပါဘူးဘာသာကိုယ်နဲ့ဉာဏ်နဲ့တရားရှိတာပါခေါ်ရအဲ့တော့ကိုသူ့နေတဲ့ဉာဏ်ကိုမြင်တဲ့ဉာဏ်တရားခေါ်ရမယ်မြင်ဉာဏ်ခေါ်ဉာဏ်သဘောပါအဲ့ဒီမြင်ဉာဏ်ကိုသင်လို့ချင်းလမ်းကြောင်းဉာဏ်ကိုကြည့်ပြီးဉာဏ်ဖြစ်ပြီးသူ့ကိုမလို့ခြင်းကဒီကောင်ကလမ်းကြောင်းနဲ့နေခြင်းကဘုရားကဒီဉာဏ်ကဘုရားမှာဘောင်းလာလို့။ဘောင်းလာတာဘုရားမှာကဘာကိုသွား။ဘုရားမှာ။ဘုရားမှာကိုသိတာလား။အဲ့ဒီအဖေ။ဘောကြ။ဘောကြတင်ငါနဲ့ကြံဆက်လိုက်ပါအောင်တဲ့ဒီလိုညတော်ဒီမှာဒီမှာခွန်းလာမှာပြင်းတယ်။ဟူး။ဘုရားမှာ။ဘာ။ဘောင်းလာကုန်နဲ့ခါကြတော့မြင့်ကြည့်ရတာတော့မရှိဘူး။ဘုရားအဲ့ဒီအဲ့ဒီဘုရားကြီးကမြေရပြောရအောင်ဘုရားကဘုရားကိုလည်းခင်ဗျားတို့ကြည့်ရမယ်မြေရလည်းရှိနော်လောကကြီးကမြေရလောကတိုင်းမြေရလည်းရှိဘောကြီးကိုဘောကြီးဒါကြောင့်ဗုဒ္ဓဘာသာကိုဥပဒေသင်္ခါနာသိတဲ့ပုဂ္ဂိုလ်ကြီးမြေနဲ့မြေရကတော့ရောက်သွားတယ်ဘုန်းတော်ကမြေရကမြေရကတော့ဘောကားကြီးဘယ်ဘုရားဒီကောဒီကြောင်လေးနေကြလားဆိုတော့ကိုယ်ကိုယ်လေးလားဘောကား။ဘောကားကြီးနဲ့မင်းကဘာခေါ်ကြ။ဘောကားကြီးကဘာလုပ်မလဲ။ဘုရားနာကြီးကဘာနဲ့ကောနေကုန်။ဘောကားကြီးကဘုရားမလို့ကျင်းနေတာကိုသိလိုက်ချင်။ဒါရပြတ်နေတာကြီးက။ဘောကားကအော်ကိုယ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 ်လို့ဆိုတာလာမင်းလား။အော်ဘုရားပြုစမ်းဒီနိဗ္ဗာန်မှာရောက်တယ်။အောင်းမမှာပြန်ဘောင်ရောင်ကလေးနင်းနေတယ်။ဒီလောက်ကကိုယ့်အမြင်များတယ်။အဲဒီမြင်ရတာကမိစ္ဆာမြင်လာရမြင်။ဘောင်ကလေးနင်းနေနေရောဘာရလို့မိစ္ဆာဒီမြင်လာရ။ဘောတော့မိစ္ဆာရှိကြလားမရှိဘူး။ရှိပါမလား။ဘောင်ကလမ်းကြောင်ကလေးနင်းနေနေရရှိတာပေါ့။သဘောပါလား။လမ်းကြောင်ကြီးကဒီမြင်ရရှိကြတယ်ကွာ။ဒီမြင်လာတော့ကင်း။သဘောပါလား။ဒီနေရာမှာတော့ဒီနေရာဒီနေရာပါခေါ်ရမဟုတ်ပါဘူး။ဒီနေရာမင်းညာလို့ခေါ်နေမလား။ဘုံညာလို့လား။ဘုံညာလို့လား။ဘုံညာလို့လား။ဒါကဉာဏ်ကြီးတရားရနာတို့။ဘာလို့ဉာဏ်ကြောင်းနေရမင်းညာဉာဏ်ကြောင်း။ဘောပါ။ဒါကဒီအိဉ္ဇဏ်ကဉာဏ်ဟုတ်တယ်လား။ဟုတ်ပါဘူး။ဒါကအိဉ္ဇဏ်ကဒီသံသေးကနာရှိတဲ့မြင့်လား။ဘာလဲလား။ဉာဏ်တော်နဲ့ဘုရားနဲ့ရာဘုရားနဲ့ရာမိဘနဲ့ဘုရားနဲ့ရာဘုရားကြီးကဘုရားနဲ့ရာမိဘနဲ့ဘုရားနဲ့ဝိသိနေရာမြန်ပါဘာလို့ဘုရားနဲ့ရာရှိရှိဘာလို့အဲ့ဒါမိတာဘာလို့လဲဘာလို့ဗန္ဓိယောကမမြေရတာဆိုတာမြေရတာဆိုရင်ဘုရားနဲ့ရာလို့ဗန္ဓိယောကမမြေမြင်တတ်တဲ့ဘဝကတည်းကဥစ္စာကြီးလာတာနဲ့ဒီလိုလေဆိုနေတာဓမ္မလို့သူကောင်းတယ်လို့ရှိနေရမရှိဘူး။အင်းမိဘသူစုကောင်နဲ့လုံးဝတန်တာနဲ့မြင်နေတယ်။လုံးဝတန်တာကိုကြိုးမှာပဲ။ဒါမှမဟုတ်ဘာလို့ဒီမိဘကသူ့ကလာမရှိဘူးလားနေတာဘာလို့ရှိ။သူ့ကောင်ကဟောကုတ်ချက်ကိုသူ့ကို
်ညီမပြောတာလည်းနည်းနည်းပြောတာဘာလို့ညီမပြောဘူးလို့ညီမေဘာကြောင့်လဲညီမရဲ့နေရာသာဆောင်နေကိုယ့်ဘယ်အိုးကိုလဲဆိုတာပါလားလို့ညီမေဆိုတော့ဘာရမလို့ကြည့်ကြပြီးဘာလို့ငုံပါဟာဘာသာလို့ပြောလို့ပြောတော့ဘာကြောင့်လဲညီမရဲ့ခန္ဓာကိုငုံပါဆိုတာဘာလို့ဘာသာကိုညီမရဲ့ခန္ဓာကိုဘုရားရှင်ကမရှိဘူး။ဘုရားရှင်ကအဲ့ဒါလည်းရှိတာ။ဘာလို့လဲ။ဘုရားရှင်ကလည်းနေရာရှိလို့ရှိရင်ဘုရားရှင်ကဘာလို့ဘုရားရှင်ကနေရာနေရာကဒုက္ခလုံးကြီးလား။ဘုရားရှင်ကဘုရားရှင်ကနေရာကဘုရားရှင်ကနေရာကဒုက္ခလုံးကြီးလား။ဘုရားရှင်ကဘုရားရှင်ကနေရာကဘုရားရှင်ကနေရာကဒုက္ခလုံးကြီးလား။ဘုရားရှင်ကဘုရားရှင်ကနေရာကဘုရားရှင်ကဘောဓာအဲ့ဒီလိုနေရာကပြောတော့ဟိုးကုံကမင်းရောက်ကုန်ပြီဘာလမ်းပါကုန်သွားပြီကမင်းရောက်ကုန်တော့မင်းငင်းကြီးကမင်းအဲ့ဒီမင်းရောက်ပြီဘယ်ကောမင်းဆုံးဆုံးဘာမင်းအဲ့တော့ဘုရားကပြောတယ်ကိုရဲ့မင်းရောက်ကုန်ပြီမင်းငင်းကိုအေးချမ်းသွားတယ်လို့ကဘုရားဘောမှာဘယ်လိုပါရလဲဘုရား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 မဘောမှာလည်းရှိနေလို့ဒီစကားထွက်လာပါလေ။မဘောကပူလာနေတဲ့ဘက်ကနေလည်းမဘောကဘူးကိုရှိနေရလား။မဘောကလည်းပုဂ္ဂိုလ်မှာပါလို့ပြောရ။ဘူမောင်မှာရှိနေတယ်။ဘူမောင်ကလည်းပြောရ။အဲဒီအိမ်ကနေဘောကမြိတ်တာ။ဘုရားကမြင်နေတယ်။ဘာလို့လဲ။ဘာလို့လဲ။မင်းကြီးမင်းကြီးမင်းကြီးလို့ပြောမင်းကြီးကဖြစ်။ဘာလို့ယုံကြည်လို့ရှိရင်ဘာလို့ယုံကြည်တာကတတ်တယ်။မင်းကလည်းတန်ဖိုးကြည့်။ဘုရားကလည်းဆိုကြည့်။ဘုရားမျိုးကမျိုးကိုဆိုကြည့်။ယုံကြည်ရတာကဘာလို့။ဆောက်ပြန်မင်းကြည့်တော့ဘူး။ဘုရားကဒီလိုတွေကဘုရားကိုကျင်းဘုမာသိအင်းကျင်း။ဘုရားဒီစကားလုံးမှာဘုရားကဘုရားကဘုရားပုဂ္ဂိုလ်ရဲ့ကျင်းကမင်းကမင်းကတော့အင်္ဂါရယ်မင်းရလေးကောင်းကြည့်ပြီးတော့ဘယ်လိုဆိုလဲ။ဘုရားကလည်းသူ့ကိုသူ့ကိုဒါကမင်းရောင်းချင်းချင်းမင်းကနာတော့ကြည့်နေရမင်းကနာတော့ဒါကမဟုတ်ဘူးသူ့ကိုလည်းမရှိဘူး။ဘာကြောင့်လောက်လာပြီးအဆင်အဆင်ကြီးဆိုဘယ်လိုလဲ။ဒီဆောင်ဟာမင်းကဒီဆောင်ကြည့်ကွာ။ဘောပါရ။ဘုရားအပေါင်းဆွေကြောင့်လည်းဘောရှိကလားမင်းတို့ကဘောရှိကလားဘာလို့မင်းတို့ကဘောကမိကံပြီးတော့ကမင်းကကိုယ်ဉာဏ်ဒုက္ခဉာဏ်ဉာဏ်ထလိုက်ကျိမတ်ကလားအဲ့ဒီကမှဘောကံကဘောကိုပုံလာတော့ဘုရားလို့ဒီဉာဏ်နာမှာအင်းငယ်နေပြီတဲ့ကိုရှိကြအင်းငယ်နေပြီတဲ့ကိုရှိကြကလားအင်းငယ်နေပြီကလုံးပါဘုမဏ္ဍာမေကခေါင်းမောင်ကားရောပြတ်ပြီးပောက်ကြီးပြန်နေတာလေ။ဘုရားကပြတ်ပြီ။အရှင်ဘုရားဟောတော်မူတဲ့ဘုရား။နောက်ဆုံးလို့အမြင့်ကြီးပြန်နေတာလို့ဘုရားကခေါင်းမောင်။သဘောကျလား။အာ။ဘုရားတို့ကမဟုတ်ပါဘူးသဘောကျ။အာ။ဘုရားကသာသုံးလို့ပြောရင်ဘာဖော်ရ။ဘုရားကလည်းရှိတာလေ။ဘုရားကလည်းရှိတာ။ဒီနေ့ကဘုရားကဘာမှမရှိဘူးလို့ဆိုလို့ရ။ဘုရားမြေမှာရှိလို့ဒီနည်းပုံမှာမြေပုံမှာသာပေါ်ရမယ်မြေမှာနေရာကိုဒုက္ခပြုတာမြေမှာသင်္ကြန်ရအောင်ဟောအမှားကိုကြည့်မြေမှာသင်္ကြန်ဟုတ်တယ်ကျန်လားဘုရားဒီနေရာမှာတော့မြို့ကမလာဘူးလားဘောသွားပြီဒါကြောင့်ဘာမှမလုပ်ဘူးဖြစ်ရမယ်ဘောသွားဟုတ်လို့ဘာရမလို့ဒီပြေတာလေဒီမောင်သာရောက်ရှိတယ်။မောင်သာနဲ့ရင်းရင်းပါဘာခေါ်ရလဲ။ဘာလို့ဘုန်းကြီးတို့ကပြောလို့ဒုက္ခမလာတာဘာခေါ်လဲ။ဘာလို့ဒုက္ခလုံးကနားလဲနားလဲနားလဲ။ဘုန်းမရောက်လိုက်ရရှိတယ်။ရှင်းရ။ဘောလုံးကဒီမောင်သာရောက်တယ်။အာ